အရှင်မဝိဇယာထေရီအပါရံတရားတော်မြတ်ဗုဒ္ဓရဲ့သာသနာတော်မှာယဟန္တာတဆူဖြစ်ထင်ရှားတော်မူသွားတဲ့အရှင်မဝိဇယာရဲ့အကြောင်းအရာကိုဒီနေ့ဘုန်းကြီးတို့ပြောပြမှာဖြစ်ပါတယ်အဲ့ဒီအရှင်မဝိဇယာထေရီပါရံတရားတော်ကိုဘုန်းကြီးတို့မူရမြန်မာမှုလေးပြုပြီးတော့ပေးထားတဲ့တရားကောင်းစဉ်ကယံပွဲတွေကိုဖြန့်ဖြေပေးပါတဲ့မတရားပါလေယံပွဲတွေကိုဖြန့်ဖြေပေးပါလို့အမည်ပေးထားတဲ့ဓမ္မကထာဒေသနာဒီကနေ့ဟောကြားမည်ဖြစ်လေသောကြောင့်တရားမောကြားသိမိတရားမနာကြားသိမိမှာတရားပိုင်ရှင်ဖြစ်တော်မူတဲ့ဘုန်းတော်6ပါးသခင်သဗ္ဗညုဘုရားရှင်ကိုယ်တော်မြတ်ကြီးကိုရောသေးသောလက်အုပ်ချီးမိုးရှိခိုး၍ဓမ္မသဘင်စတင်ဖွင့်ရအောင်အလုံးပရိသတ်ပေါင်းသူတော်ကောင်းတို့ကလက်အုပ်ချီပြီးတော့ဘုရားရှင်ကိုယ်တော်မြတ်ရဲ့ဂုဏ်တွေကိုအာရုံပြုနေပါဘုရားဓမ္မသနာပလင်ဌာနကနေပြီးတော့ဘုရားရှင်ကိုယ်တော်မြတ်အားခြေကျုံတော်ရောပူဇော်အပ်တဲ့နမကာရဘုရားရှိခိုးဖြင့်ဘုရားရှိခိုးပူဇော်၍ဓမ္မသဘင်စတင်ဖွင့်ရအောင်ဥရေတိဒါနိလောကိညုစန္ဒီမာဓမ္မတိရကုဘာဝတေတိဣမေဇံတုဓမ္မရံတိဓာတုစုဒါနိဣဒာနိဖယာတိဟုသောယရဏစံယုံကြောင့်တရံပံငုံတို့ဖြာဖြာစံစုံတင်၍စံကုန်ပွင့်ရမည်ယခုကကာလသမယ၌ဓမ္မတိရကုရွှေမြအယောင်နေလာယောင်ထွေထွေလာယောင်တို့ထက်ကတိကရမကအဝင်းကြည်ပ၍အလင်းသီတလာဖြာဖြာပွားနိုင်သည်ဖြင့်ကဘာတလွားမှယရဏတရားတိဟုသောအယောင်ဝါလည်းရှိတော်မူပါ၏ထသောလောကီညူလူအကြောင်းတွေနတ်အကြောင်းတွေမြမအကြောင်းတွေနဲ့ကဘာအကြောင်းတွေရှိရသည်များမိမိရရအခဲမဲ့သင်မြတ်ရှင်ဗရမယလက်တင်ထားတဲ့ကဲ့သို့ပိုင်ကြဝေဗံတဗ္ဗညုတရွှေညာတော်ဖြင့်ဧကံတိမြင်တော်မူပါ၏ထသောစန္ဒီမာတကဘာလုံးမာသာဆုံးထိန်ဆုံးဖြစ်၍စိန်တလုံးမြသောတာလုံးခဏမဘောလာလည်းရင်တမြောကမန္တိလေးရသည့်စံငွေပွင့်ပုံတွင်ဘုရားရှင်ကိုယ်တော်မြတ်ကြီးသည်ပုရေတိအမိုက်ကိုပင်ကွာရှောင်းအမောင်းကိုဖြာခွင်း၍အလင်းတတကြီးကြီးနဲ့ဖိုဥရိတောင်းထိန်စီမမြရောင်ကြီးတဖိဖိနဲ့တရိပ်ရိပ်ပေါ်ထွန်းတော်မူခဲ့လေပြီစန္ဒီမာလေးညုံကိုလှဲ့ရ၍လေးရကိုမြင်တော်မူတိတကူမြတ်နန်းနေလာစံရဏဖြစ်တော်မူပါ၏သောဘုရားရှင်ကိုယ်တော်မြတ်ကြီးဖရာတော်တွင်ဘုပြင်ဘူးစင်ဘူကအဘူကကြသဖြင့်ဗုဒ္ဓရှိသူတွေကိုအဘူဓတွေချုပ်ငြိမ်အောင်ယုတ်သိအင်းများစေနိုင်သည့်ဧဝပိုင်ဖြစ်တော်မူသောအရှင်မြတ်ကြီးသည်ဓာတုစုရှိသောပါရမီတပါးအနိဒဆော၍မြတ်သောဝါဒနာခိုင်ကြသဖြင့်တပရအတိုင်းဖြောင်းမှန်စွာနေကြကုန်သောဣမေဇံတုရှေးဘဝဇယာဤတို့ကြောင့်အေးအများကိုသာကြိုက်၍နေကြကုန်သောထိုတို့များစွာတတ္တဝအနန္တမန္တမြတို့ကိုဓမ္မရံတိဟိဂုံတော်ညွန့်6ဆုံးကြည်ဘုံတော်6ခန်းတရားတော်ဒီဟုသောမြရောင်ကြီးပန်းတော်ဖြင့်ဘာဝတိတိပါရမီဒိဋ္ဌမချိုးခဲ့ကြသည့်အတိုင်းနိဗ္ဗာန်မြို့နံအမတာမြေမှာချမ်းသာစေမှောင်ချွေမတန်းရအောင်ရောင်ဝဲစံတကြီးကြီးတလီလီပပဝင်း၍ထောလင်းတော်မူလဲပါကဘာမောင်မတိ
မြရောင်ညီညွန်ဘုဒ္ဓဖြင့်အထူးကြတရေမဆုံးနိုင်သည်ရွှေဖုံးခိုင်ကိုရောမြတ်ကြီးဖယားမေတ္တာဘုစာပိုက်လေးတွေရွဆိုရင်းနဲ့မေတ္တာပို့လို့လိုက်ကြရအောင်အလုံးမဲလိုက်ဆိုပါစัจ java လာအနန္တ၌လုံးစုံခတ်သိမ့်တတ္တဝါတွေကိုမတန်တံပူပန်ဆွဲတဲ့ကိုစင်ရဲ့လည်းကင်ပါစေဘေးအတန်တန်ရန်ခံသိမ့်တို့ရှောင်းကတိမ်လို့ငြိမ်ပါစေစိတ်မှတန်တံပူပန်ဆွဲတဲ့စိတ်စင်ရဲ့လည်းကင်ပါစေဆင်းရဲကုန်ခံနိဗ္ဗာန်စံမြန်းနိုင်ပါစေဧတာကဗုဒ္ဓဟောကြားမေတ္တာထားပွားတဲ့တန်ပါပေစัจ java လာအနန္တ၌လုံးစုံခတ်သိမ့်နတ်မြမာတွေကိုမတန်တံပူပန်ဆွဲတဲ့ကိုစင်ရဲ့လည်းကင်ပါစေဘေးအတန်တန်ရန်ခံသိမ့်တို့ရှောင်းကတိမ်လို့ငြိမ်ပါစေစိတ်မှတန်တံပူပန်ဆွဲတဲ့စိတ်ရှင်ရဲ့လည်းကင်ပါစေဆင်းရဲကုန်ခံနိဗ္ဗာန်စံမြန်းနိုင်ပါစေဧတာကဗုဒ္ဓဟောကြားမေတ္တာထားပွားတဲ့အတန်ပါပေသဗ္ဗိတိယောဝဝဇန္တုသောကောရောဂဝိနာတတုမတေဘဝံတွန္တရာယဒုက္ခိတိကယုကောဘဝသဗ္ဗိတိယောလုံးစုံသောဘေးဥပယောဂအန္တရာယ်ဟုသမျှပေါင်းတို့သည်ဝိဝေဇန္တုရှောင်လွှဲပြောက်ပြကြပါစေကုန်သောကောစသောကတရားသည်၎င်းရောဂောစကအနာယောဂသည်၎င်းဝိနာတတုပြောက်ပြပါစေအန္တရာယအန္တရာယ်ပေါင်းတို့သည်မဘဝတုမကြမရောက်ကြပါစေကုန်လေဒုက္ခိဒုက္ခိတောကိုယ်စိတ်နှပြကြမ်းမှချမ်းသာဝမ်းသာကြကုန်သည်ဖြစ်၍ဒီကာယုကာသက်ရာတံကိုကျော်လန်းနိုင်ကြကုန်သည်ဘဝတုဘဝတုကောင်းစွာမသွေဖြစ်နိုင်ကြပါစေကုန်တည်းမေတ္တာအာသီတမေတ္တာပတ္ထနာများပြုပြီးတော့ဒီနေ့ဓမ္မသဘင်စတင်လို့ဖွင့်ပါတယ်လက်အိုလေးတွေအောက်ချထားလို့ကိုရရှိထိုင်နိုင်မဲ့ဣရိယာပုဂ္ဂိုလ်ပြင်ပြောင်းထိုင်လို့ဘေးတိုက်ဒီနေ့ဟောမဲ့တရားရံပွဲတွေကိုဖြန့်ဖြေပေးပါတဲ့ဗာတရားပါလေမြတ်ဗုဒ္ဓရဲ့ဓမ္မပဒပါဠိတော်မှာဘုရားရှင်ကိုရောမြတ်မိန့်တော်မူသွားတဲ့စကားတစ်ခုရှိပါတယ်နာဟိဝေရေနဝေရာနိလောကထဲမှာမြတ်စွာဘုရားရှင်ကိုရောမြတ်ကယံမဖြစ်ကြနဲ့ယံကိုယံချင်းအပြင်တုတ်ပြန်တာဘယ်တော့မှမငြိမ့်နိုင်ဘူးတဲ့ယံငြိမ့်ဖို့ဖြန့်ဖြေပေးဖို့အဲ့တော့ဒီနေ့ယံဖြစ်တယ်ဆိုတာဘယ်သူပဲဖြစ်ဖြစ်ပေးတယ်ကောင်းဖို့မကောင်း
လင်မယားချင်းရံဖြစ်လည်းမကောင်းညီကိုမောင်နှမချင်းရံဖြစ်လည်းမကောင်းသားနဲ့အမိရံဖြစ်လည်းမကောင်းဘေးပတ်ဝန်းကျင်တွေနဲ့ရံဖြစ်လည်းမကောင်းမိတ်ဆွေတငယ်ချင်းတွေနဲ့ရံဖြစ်လည်းမကောင်းအဲ့တော့မကောင်းပေမဲ့လို့တစ်ခါစိတ်နဲ့အခက်မသိဖြစ်လာရံဖြစ်တာလားမဖြစ်တတ်ဘူးလားအေးရံဖြစ်တတ်တယ်မတတ်တာလို့ဒေါသအလျောက်ဖြစ်ကြပြီဆိုရင်လည်းပဲပြည့်တတ်တယ်အနိနာမှာရှိတဲ့သူတွေကဟဲမလုပ်ကြနဲ့မတော်ကြဘူးဟဲမဖြစ်နဲ့ဆိုပြီးတော့နိနာကနေပြီးတော့ရှိတဲ့လူတွေကထိုင်ကြည့်မနေဘဲနဲ့ဖြံဖြေပေးဖို့လိုတယ်ဥပမာပေးလိုက်တာဗာပေးလိုက်တာလဲဟဲ့ရံဖြစ်နေတယ်ဖြစ်ချင်းဖြစ်တတ်ချင်တာဟင်ငါတော့အေးရအေးကြောင်းပဲထိုင်ကြည့်နေမယ်ဆိုတဲ့လူဟာတော်တော်မိုက်တဲ့လူပဲပဲတိုင်ရံဖြစ်နေတာတွေ့ဖြံဖြေပေးရတယ်ရံဖြစ်နေတာတွေ့ရင်ဗါတဲ့လေအဲ့တော့ဖြံဖြေမပေးဘဲနဲ့ထိုင်ကြည့်နေတွေ့တဲ့တန်ရိုးတွေဖြစ်မယ်လူတမှုတွေဖြစ်မယ်တချို့ကလည်းပြောတယ်သွားမဖြေနဲ့မလေးအဲ့ဒီလင်မယားခဏရံဖြစ်တာသွားဖြေညကြတော့ကောင်းတဲ့ပြီးလက်ကကြားတွေကမုန်းနေသွားဖြေမနေနဲ့ဒီလိုလည်းရှိသေးတယ်ဒါတော့မသိဘူးလောကအကြောင်းဘုန်းကြီးကနေ့ဓမ္မအကြောင်းပြောလို့ဘာအကြောင်းပြောလို့လဲသွားမဝင်နဲ့ဗျအမလေးအခုဒါရိုက်နေနဲ့နေអော်နေတယ်နန်းတဲ့ကောင်းလာတာလက်ကတက်မုန်းတယ်သွားမဖြေနဲ့ဒါကမဟုတ်ဘူးဒီနေ့ဓမ္မလမ်းကြောင်းဘောကပြောမယ်အဲ့တော့လင်မယားချင်းပဲဖြစ်ဖြစ်မိတ်ဆွေတငယ်ချင်းပဲဖြစ်ဖြစ်ညီကိုမောင်နှမချင်းပဲဖြစ်ဖြစ်ရံဖြစ်နေရင်ဘေးတတ်တယ်မကောင်းမှုတဲ့ဘုရားရှင်ကိုတော်များဖြံဖြေပေးမဲ့သူလိုအပ်တယ်အဲ့ဒီဖြံဖြေပေးမဲ့သူကဖြံဖြေပေးလာရင်လည်းပဲရံဖြစ်တဲ့သူနှစ်ယောက်ကရံပွဲကိုရပ်ပစ်ဖို့လိုတယ်တဲ့။ဘာပစ်ဖို့လိုတယ်တဲ့။အဲ့ဒါရမပစ်ဘူးဆက်ဖြစ်နေမယ်ဆိုရင်အဲ့ဒါလူမိုက်ပဲ။ဖြံပြေပေးနေတာတော့ပေါ့တချို့ကအမလေးမင်းတိုင်းအဲ့လိုသွားပြီးတော့ဖြံပြေပေးမဲ့လူရှိမှဆွဲတဲ့လူရှိမှအမယုံနေသေးတယ်ငါလှုပ်သားမှလာတတ်တိလှုပ်လိုက်စားမှချလှုပ်မဟုတ်ပါမလုပ်ပါနဲ့ကလေးရဲ့မလုပ်ပါနဲ့မောင်လေးရဲ့မလုပ်ပါနဲ့ကြောက်ကြရပါမရဘူးလှုပ်ဘာညောင်ကမဆွဲနဲ့ဒါမျိုးကမရှိဘူးလားအဲ့ဒါလူမိုက်ပဲပြဿနာတက်မှကြောက်လို့တွေ့တဲ့တန်ရိုးတွေဖြစ်မှကြောက်လို့လူသားမှုတွေဖြစ်မှကြောက်လို့ထောင်ထဲအချုပ်ထဲရောက်မှကြောက်လို့ဘေးကလူတွေကဖြံဖြေပေးတာကိုဆွဲမရဘူးဒေါသတွေဖြစ်နေမယ်ဆိုရင်မကောင်းဘူးတဲ့အဲ့ဒါဥပမာလေးတွေပေးနေတာဗာပေးနေတာတရားဘုရားရဲ့အဲ့ဒါလေးလိုက်ဆိုကြည်သားမှာလောကထဲမှာလူတွေဟာယမဖြစ်နေတာလောကထဲမှာလူတွေဟာယမဖြစ်နေတာယံဖြစ်တာဟာမကောင်းပါသူငါသိရမှာယံဖြစ်တာဟာမကောင်းပါသူငါသိရမှာယံဖြစ်တဲ့သူတွေးမြင်မှုဝိုင်းကူဖြံဖြေပါယံဖြစ်တဲ့သူတွေးမြင်မှုဝိုင်းကူဖြံဖြေပါဖြံဖြေပေးတာအလုံးမှာသူငါလုံးရမှာဖြံဖြေပေးတာအလုံးမှာသူငါလုံးရမှာဖြံဖြေတာကိုလက်မခံလို့ယံကိုတိုးစေမှာဖြံဖြေတာကိုလက်မခံလို့ယံကိုတိုးစေမှာဖြံဖြေခံမှာယံပွဲကမုတ်ချငြိမ်အေးမှာဖြံဖြေခံမှာယံပွဲကမုတ်ချငြိမ်အေးမှာပရိသတ်တွေအဲ့ဒါလေးကဗာပြောသွားတာလို့ဆိုရင်ယံဖြစ်နေတဲ့လူတွေဖြံဖြေပေးပါဖြံဖြေတာကိုလည်းယံဖြစ်တဲ့သူကလက်ခံရမယ်လက်မခံမှုဆိုရင်ယံပွဲတွေတိုးမယ်လက်ခံရင်ယံပွဲတွေငြိမ့်မယ်တရားကောင်းစဉ်ကယံပွဲတွေကိုဖြံဖြေပေးပါတဲ့ဗါတဲ့တော့
ကဲအဲ့ဒီယံပွဲဥပမာကိုဘုန်းကြီးတို့ပြတာနားလည်သွားပြီးဆိုရင်ခန္ဓာ၅ပါးရထားတဲ့ပုပ္ပုရွရွပုထုဇဉ်တတ္တဝအနန္တမှန်သမျှတွေဟာလည်းပဲတဲ့နေ့တိုင်းယံပွဲတွေနဲ့ကြုံနေတယ်တဲ့ပုထုဇဉ်ဟာယံပွဲနေ့တိုင်းရှိတယ်တဲ့ပုထုဇဉ်ဟာဗါတဲ့လေပုထုဇဉ်တတ္တဝတွေဆိုတာယံပွဲနေ့တိုင်းရှိတယ်အဲ့တော့ဘုန်းကြီးတို့အရိယာမဖြစ်ရသေးဘူးဆိုရင်ပုထုဇဉ်တတ္တဝဆိုတာတူတူငါငါတတ္တဝနာနာဘုန်းကြီးယဟန်သာမဏေသူတော်သီလရှင်ယောဂီမျိုးသားမျိုးသမီးယောက်ျားမိန်းမအဖိုးအဖွားအလုံးပုထုဇဉ်မှန်သမျှနေတိုင်းယံဖြစ်နေတာနေတိုင်းဘာဖြစ်နေတာလဲဘယ်သူတွေနဲ့ယံဖြစ်နေတာလဲဒီယံပွဲတွေဖြစ်အောင်ဘယ်သူယံတိုက်ပေးနေတာလဲနောက်တခါပိတတ်တဲ့ဒီယံပွဲတွေကိုဖြန့်ဖြေးပေးမဲ့သူဟာဘယ်သူလဲနောက်တခါဒီယံပွဲတွေဘယ်တော့ငြိမ်းကြမှာလဲအချက်၄ချက်ဘယ်နဲ့ချက်လဲနေ့စဉ်ယံဖြစ်နေတဲ့ပေါ်မှာဒီအချက်၄ချက်နဲ့စောင့်ပြီးတော့ကြည်တဲ့နံပါတ်1နေ့စဉ်ယံဖြစ်နေတာဘယ်သူတွေလဲတဲ့နံပါတ်2ကဒီယံပွဲတွေဖြစ်အောင်ဘယ်သူတွေကယံတိုက်ပေးနေတာလဲတဲ့နံပါတ်3ဒီယံပွဲတွေကိုဖြန့်ဖြေးပေးမှာဘယ်သူလဲတဲ့နံပါတ်4ဒီယံပွဲတွေဘယ်တော့ငြိမ်းမှာလဲတဲ့အချက်၄ချက်အချက်ဘယ်နှချက်လဲကိုင်တာမြေဘေးတိုင်းပြောကြဆိုနံပါတ်1နေ့စဉ်ယံဖြစ်နေတာဘယ်သူတွေလဲတဲ့အဲ့ဒါရှင်းစို့နော်နေ့စဉ်ယံဖြစ်နေတာဘယ်သူတွေလဲတဲ့ဘုရားရှင်ကိုရောမြတ်ကဝရကပစ္စတိခန္ဓာ၅ပါးဟာယံသူပဲတဲ့ခန္ဓာ၅ပါးဟာပါတယ်လေဝိတို့တရားနာပရိသတ်ပေါင်းတော်ကောင်းတို့ရထားတဲ့ဟောဒီခန္ဓာကိုယ်ကြီးဟာရူပခန္ဓာဝေဒနာခန္ဓာသင်္ညေခန္ဓာသင်္ခါရခန္ဓာဝိညာဉ်နဲ့ခန္ဓာလို့ဆိုတဲ့ခန္ဓာဘယ်နှပါးလဲဝရကပစ္စတိခန္ဓာခန္ဓာ၅ပါးရထားတဲ့လူသားအလုံးတို့ဟာနေ့စဉ်ယံဖြစ်နေကြတယ်တဲ့ကောင်းပြီဘယ်သူတွေနဲ့ဖြစ်နေတာလဲဆိုရင်အိုခြင်းနာခြင်းသေခြင်းလို့ခေါ်တဲ့ဆင်းရဲမြေစုံလေးနဲ့ယံဖြစ်နေရတာဟောခန္ဓာ၅ပါးရထားတဲ့ပုဂ္ဂိုလ်ဟာနေ့တိုင်းယံပွဲကြီးရှိနေတယ်ဘာယံလဲလို့ဆိုတော့အိုနာသေးဘာတော့ဘေးသားရဲ့အိုခြင်းတရားနဲ့နေတိုင်းယံဖြစ်နေတယ်နာခြင်းတရားနဲ့နေတိုင်းယံဖြစ်နေတယ်သေခြင်းတရားနဲ့နေတိုင်းယံဖြစ်နေတယ်အဲ့ဒါအတွင်းယံခေါ်တယ်ဘာယံခေါ်လဲဘေးသားရဲ့အတွင်းယံနေ့စဉ်အိုနေတာအဲ့ဒါအိုခြင်းသဘောတရားနဲ့ယံဖြစ်နေတာနာနေတာသေနေတာအိုနာသေရဲ့ဒုက္ခပဲလို့ခေါ်တယ်ရှင်းရဲ့မျိုးစုံလေးနဲ့ယံဖြစ်နေရတာတဲ့နောက်တကယံသူတစ်မျိုးရှိသေးတယ်ပုထုဇဉ်ရဲ့တဏ္ဍာမှာလောဘဒေါသမောဟမာနရာဂကိလေသာမကင်းတော့ဒီတရားတွေကရှိနေတဲ့အတွက်ကြောင့်မို့လို့အဲ့ဒီနေတိုင်းလောဘဒေါသမောဟမာနရာဂဆိုတဲ့ကိလေသာတွေဖြစ်နေတဲ့အတွက်ကြောင့်မို့လို့ကိလေသာနဲ့လည်းယံဖြစ်နေကြရတယ်။ဘာနဲ့လဲယံဖြစ်အခုပဲခေါင်းရိပ်နဲ့ယံဖြစ်လို့ပြီးတော့ဟုတ်ချင်းကလှမ်းဆဲလို့ဆိုတော့ထပြီးတော့တခါဖြစ်ပြန်ဟောဆိုတော့တခါတနေ့ယံပွဲနှစ်ပွဲဖြစ်တာမရှိဘူးလားအခုနေတိတ်သွားတယ်ငြိမ်းပြီလားအောက်ပဲမငြိမ်းဘူးနောက်တခါထပ်ဖြစ်တယ်ယံပွဲနှစ်ပွဲထုံနည်းသူစွာပဲတဲ့ပရိသတ်တွေပုထုဇဉ်တို့ရဲ့တဏ္ဍာမှာလည်းပဲဩနာတေယဒုက္ခဖြစ်လို့ခေါ်တဲ့ယံနေလောဘဒေါသမောဟမာနရာဂလို့ခေါ်တဲ့ယံနေယံနှမျိုးယံဘယ်နှမျိုးလဲမနေမိုးလင်းမျက်စိနှလုံးပွင့်တဲ့ကဖြစ်လိုက်တဲ့ယံအေးတယ်ကိုမရှိဘူးအတွင်းကိလေသာများရင်များတော့အပြင်မှာလည်းယံပေါ်မယ်ကဲအဲ့ဒါလေးနားလည်အောင်ဘုရားသားဈေးရောက်တဲ့ဈေးဝယ်ဥပမာပေးကြလို့ဘာနဲ့လဲဘုရားဈေးမသွားဘူးလားဘာသွားလို့လဲဟောဈေးသွားပါလေအေးဟုတ်တယ်နဲ့ပြန်ဥပုံတွေဘုန်းကြီးကြောင်းသွားမလို့ဥပုသ်ဆောက်သွားမလို့မိုးလေးတွေလေးနှုတ်4နာရီခွဲ3နာရီခွဲ4နာရီနောက်ဆွဲချင်းလေးဆွဲပတ်စံလေး5 6တောင်လောက်ထည့်ပြီးတော့သုံးနဲ့ဈေးသွားရောဈေးရောက်တော့ဈေးထဲမှာတော့နဲ့ပြန်ငါးလေးကြော်သွားအောင်ပါပဲဆိုပြီးတော့ငါးဟင်းလေးချက်သွားအောင်ပါပဲဆိုပြီးတော့ပြေးတယ်ငါးဝယ်တယ်ပဲဆိုလိုက်ကြသို့ဘာဝယ်တော့
ngã đến đây đòi cho ta một cái này ngã bên đòi cho ta cái gì đi luôn rồi bắt đầu ngã bà làm ngã đầu này bắt đầu bà lâu bà này đây là bà quay biển này ngã quay biển này ngã vào đâu này ngã cho ta chạy nó bị lấy ra mà rồi cái ngã quay biển là ngã quay biển là rồi ai ao đây cả gia rồi ngã đầu đi phi đi rồi đó ngã cho ta mà xí là vũ thế này ngã cho ta mà xí là vũ thế này ngã cho ta bị tại vì họ chạy ngoài lấy là ta rồi bây giờ tôi chạy ngoài lên này lấy này bây giờ này ngã cho ta chạy lại để cả gia đó mà bây giờ lấy về của xa thoát là chỉ sao ngã xe ta vậy là lấy xe ta để bà lại đối mẹ là vì đối mẹ anh ngã đầu xoay nàyပြန်này lâu như đồ đồ vậy chỉ để cả đây chẳng nhà đây nhà bây giờ tốt này xem nó tao mới làm cho là mấy bé tao để bắt được này này ra để lâu bà ya mà ngã bà mắt là cầu ngạo à ngã mẹ mắt để làm gì đối mẹ cho bây giờ này là vì anh ngã đầu gì cái bây giờအဲ့ဒါငါးတဲ့ရှေ့မှာအဲ့ဒီငါးတော့ကြီးချပြီးတော့ဟဲ့ကောင်မညီငါညီကတ်ချင်ကြည့်တယ်မတ်ပါဖြစ်လို့လားဟိုကပထမတော့စကားချိုလေးပြောတယ်ညီငါအလေးမပြည့်ဘူးဟဲ့ကောင်မရဲ့အလေးခိုးတယ်မဲကျမသာထိုးတောင်ချိန်ပေးလိုက်သေးတယ်သာထိုးချိန်မနေနဲ့အိမ်မှာငါပြန်ပြီးတော့ချိန်ကြည့်ပြီးညီ30သားတောင်ခိုးတယ်ညီငါ90သားပေးလိုက်ရတယ်90သားဘိုးပေးရတယ်ပေးတဲ့တိုးပြောဆိုအဲ့ဒီမှာရံဖြစ်ကောဘာဖြစ်တော့တို့ရံဖြစ်တာပြောနေ10နာရီခွဲသွားလိုက်မှရံဖြစ်တာကကြားဘူးတယ်ပင်စီသေးတဲ့ဆုံးအောင်သွားဟုတ်လားအဲ့ဒါတခါလဲပြဿနာတွေတက်ပေါ်ဆိုလိုက်ကြပါတော့မင်းသားကြီးအဲ့တော့ဝယ်ကြောင်းတဲ့သူနဲ့ဝယ်တဲ့သူကွယ်ဘာနဲ့လဲဒါရင်30သားရော့သွားတယ်ဆိုလိုက်ကြဆိုဟိုလူက30သားယူထားလိုက်တယ်အဲ့တော့အဲ့ဒီနေရာမှာမင်းသားကြီးရံဖြစ်ပြီဆိုတဲ့ကအဲ့ဒါအတွင်းကိလေသာယံနော်အတွင်းမှာဘုရားကုဏပြီးပြီလောဘဒေါသမောဟမာနရကိလေသာယံမရှိဘူးလားဒေါသကြီးတဲ့ပုဂ္ဂိုလ်ဟာအတွင်းယံကြီးတဲ့ပုဂ္ဂိုလ်ယံပုံများတယ်ဒေါသကြီးတဲ့ပုဂ္ဂိုလ်ဟာအဲ့ဒါခါတည်းပြောတော့တာဒါကြောင့်ညီတို့ငါးယောက်စားနေရတာဘာဖြစ်တာလဲမခံကြအောင်သွားပြောတာဒေါသကပြင်းလာလေကြံကများလေတော့ခေါ်ကလည်းထပြောပေးတဲ့တူတူပြောဆိုကဲအဲ့ဒီတော့အပြင်မှာလည်းပဲလူချင်းရံဖြစ်နေသေးတယ်တရားစဉ်းစားတာအတွင်းမှာလည်းပဲကိလေသာနဲ့ရံဖြစ်နေရတာအတွင်းမှာလည်းဘာနဲ့ရံဖြစ်နေဘာကိလေသာတော့ဆိုဒေါသကိလေသာဘာကိလေသာလဲဒေါသကိလေသာအဲ့ဒါဒေါသကိလေသာနဲတဲ့လူကြတော့ဘယ်လိုလဲဆိုတဲ့ကတော့တကယ်ဆိုရင်ဝယ်တဲ့သူဘက်ကကိုင်း30သားရော့သွားလောက်တာကတော့ငါအတွက်ဘာမှဖြစ်ပါဘူးလေကဲသူအပြစ်မကြောက်လို့ခိုးတာခိုးပါသေးလို့စိတ်ထားဓာတ်ရင်ဘယ်တိုင်အဲ့ဒီရံဖြစ်အောင်မလားအပြင်ရံလည်းမဖြစ်ဘူးအတွင်းရံလည်းမဖြစ်ဘူးဖြစ်တယ်လားဘယ်တိုင်အဲ့ဒါကြောင့်မို့လို့ဘယ်တိုင်လောဘဒေါသဆိုတာဆုံးမနိုင်ရမယ်ဘာလို့နိုင်ရမလဲမဆုံးမနိုင်သမျှကတော့ဒီရံပွဲတွေကနေတိုင်းဖြစ်မလားမဖြစ်ဘူးလားအဲ့ဒါလေးဟာဒီလိုလူလေကြလို့ဘာရမလဲဆိုပြီးတော့ငါးတုတ်ကြီးယူလာပြီးတော့ရံဖြစ်တယ်ဆိုတော့ကအဲ့ဒါအတွင်းကိလေသာဟောအပြင်မှာလည်းပဲလူကြားမကောက်အောင်ဖြစ်သလားမဖြစ်ဘူးလားဘယ်တိုင်ဒါကြောင့်မို့လို့တရားအတိလွတ်သွားရင်လွတ်တဲ့လောက်ရံပွဲတွေဖြစ်မယ်ဒီဌာနထောင်ဒီစကားလေးကိုတရားအတိတယ်ဘာအတိတယ်ကဲငါတို့လေးချိန်ကြီးတယ်မပြည့်ဘူး30သားရော့နေတယ်ကဲ30သားမှာဘယ်လောက်ရှိတာမလို့100လောက်တန်တာ150လောက်တန်တာကဲမတတ်နိုင်ဘူးသူလည်းသူသားသမီးတဲ့သူရှာဖွေကြွေးရတာမကောင်းတဲ့ဒုစီဝလုပ်ငန်းနဲ့ခိုးပြီးတော့ရှာပေးရတာတနာစရာကောင်းလိုက်တာစားတော့တိမ်လုံးစားတယ်ငရဲမှခံတော့သူခံရလိမ့်မယ်တနာပါတယ်လို့ဆိုရင်ဘေးတိုင်တရားအတိဘာအတိတယ်လဲတရားအတိရှိရင်တတ်တာတယ်တရားအတိလွတ်ရင်လွတ်တဲ့လောက်ရံပွဲတွေဖြစ်မယ်တဲ့ဒါကြောင့်ဘေးတိုင်ရောက်တဲ့သူနဲ့ဝယ်တဲ့သူကိုဥပမာလေးပေးလိုက်တော့ထိုနည်းတူသွားတယ်လောဘတွေဖြစ်တာတွေမောဟတွေဖြစ်တာတွေမာနတွေဖြစ်တာတွေယာကတွေဖြစ်တာတွေဒါကြောင့်ဒီရံပွဲတွေကဘာကြောင့်ဖြစ်နေရတာတော့ဆိုလို့ရှိရင်ဘေးတိုင်အဖြေထုတ်လိုက်တော့ဒီခန္ဓာ၅ပါးရှိနေလို့ဘာရှိနေလို့လဲ
ခန္ဓာ၅ပါးရှိနေလို့ခန္ဓာ၅ပါးလွတ်လို့နိဗ္ဗာန်ရောက်သွားရင်ယံဖြစ်ပါအောင်တော့ဒါကြောင့်ခန္ဓာ၅ပါးဟာပိဋကတ်ယံသူလောဘဒေါသမောဟမာနယာကဒီခန္ဓာ၅ပါးမှီပြီးတော့ဖြစ်နေတာဒါကြောင့်ခန္ဓာ၅ပါးကိုဘုရားရှင်ကိုရောမြတ်ကပါဟောတော့ပင်စုပါဒနဲ့ခန္ဓာပြီးဒုက္ခသစ္စာဖွဲ့လိုက်တော့ပိဋကတ်ခန္ဓာ၅ပါးကဒုက္ခသစ္စာရတယ်ခန္ဓာ၅ပါးဘာသစ္စာရလဲဒါကြောင့်မို့လို့ဘယ်သူနဲ့ယံဖြစ်နေတာတော့ဆိုရင်တူတူလေးမှတ်လိုက်ပါတော့ခန္ဓာ၅ပါးဒုက္ခသစ္စာကြီးကိုယံထားတဲ့ပုပ္ပုရွရွပုထုဇဉ်တတ္တဝမန္တမြအလုံးတို့ဟာနေတိုင်းယံဖြစ်နေကြတယ်လောဘကောင်းတာလေးမြင်တော့လိုချင်တယ်ဟောလောဘယံဖြစ်ပြန်ပြီမကောင်းတာမြင်တယ်မကောင်းတာကြားတယ်ဒေါသဖြစ်ပြန်ပြီယံဖြစ်ပြန်တယ်လောဘနဲ့ဖြစ်လိုက်ဒေါသနဲ့ဖြစ်လိုက်ကဲစားနေရင်လည်းပဲထုံနည်းဒုစပဲပြည့်တဲ့ကောင်းတဲ့ရတာလေးခံစားတော့ရတ္တတဏလောဘယံဖြစ်တာပဲမကောင်းမှုငံလိုက်တာဘယ်လိုဖြစ်တယ်ညာလိုဖြစ်တယ်ရှားပေါ်အရသာတင်ပြီးတော့ရတ္တတဏကမကောင်းမှုဒေါသဝင်မြန်တယ်ဒါကြောင့်တို့မှာပါဘသူတွေယံဖြစ်နေတာလဲဆိုရင်ပုရုဇဉ်တ attva တွေနေတိုင်းယံဖြစ်နေကြတယ်တဲ့ဒါကြောင့်လိုက်ဆိုစမ်းမှာပုထုဇဉ်မှာနေစဉ်တာယံမှာဖြစ်နေတာပုထုဇဉ်မှာနေစဉ်တာယံမှာဖြစ်နေတာခန္ဓာယထာတတ္တဝါများယံများမကင်းပါခန္ဓာယထာတတ္တဝါများယံကားမကင်းပါဘုနာသေးမှာတွေ့ရတာအဲ့ဒါယံဖြစ်တာဘုနာသေးမှာတွေ့ရတာအဲ့ဒါယံဖြစ်တာကိလေသာများဖြစ်ပေါ်ညာမှတ်ထားယံပွဲပါကိလေသာများဖြစ်ပေါ်ညာမှတ်ထားယံပွဲပါဒုက္ခသစ္စာဒီခန္ဓာရလာယံဖြစ်မှာဒုက္ခသစ္စာဒီခန္ဓာရလာယံဖြစ်မှာဒါကြောင့်တရားနာပိဋကပေါင်းသူတော်ကောင်းတို့ဒီနေ့ချမ်းမြေ့မယ်အကြောင်းမှလာပြီးတော့ခုတရားနာတဲ့အချိန်ဘာဖြစ်နေတာလဲဖြစ်လေဘာဖြစ်နေလဲပြောဘာဖြစ်နေလဲယံဖြစ်နေတယ်ဘာဖြစ်နေလဲဘာယံလဲအိုယံဘာယံလဲဘုရင်သားရဲ့ကိုင်ထိုင်နေရင်လည်းအိုမနေဘူးလားမိနစ်တွေနာရီတွေစက္ကန့်တွေပြောင်းသွားတာအိုသွားတာမဟုတ်ဘူးလားဒါဖြင့်ထိုင်နေရင်လည်းဘာဖြစ်နေတာလဲအိုနေတာယံဖြစ်နေတာအိုနေတာဘာဖြစ်လဲအိုနာတရေဒုက္ခပြီးယံပွဲလို့မပြောဘူးလားလောဘဒေါသမောဟမာနကယံပွဲလို့မပြောဘူးလားယံနှစ်ယံညံ့နေတာအခုတယံဖြစ်နေတယ်အခုဘာယံဖြစ်နေလဲငြိမ်နေတယ်ဒါပေမဲ့လို့ပိဋကခန္ဓာကိုယ်ကြီးကအိုနေတယ်ခန္ဓာကိုယ်ကြီးဘာဖြစ်နေလဲဒါဖြင့်ဘာဖြစ်နေတာလဲယံဖြစ်နေတာဘာကြောင့်ဒီယံဖြစ်တာလို့ဆိုရင်ခန္ဓာ၅ပါးလို့ခေါ်တဲ့ဒုက္ခသစ္စာရတာလို့ဘာသစ္စာရတာလို့ဒုက္ခသစ္စာတုံခဲကြီးပင်စုပါဒနဲ့ခန္ဓာပြီးဒုက္ခဥပါဒနဲ့ခန္ဓာ၅ပါးရတာဖြစ်တဲ့အတွက်ကြောင့်မို့လို့မှတ်တာမငြိမ်နေပေမဲ့ငါငြိမ်မနေဘူးယံဖြစ်နေတာဘယ်သူနဲ့ယံဖြစ်နေတာလဲအိုမင်းနဲ့ယံဖြစ်နေတာနာမင်းနဲ့ယံဖြစ်နေတာလာပြီးတော့ကိုယ့်ကိုနှိပ်စက်နေတယ်ဒီဘေးကကင်ထားလိုက်ပါတော့အဲ့တော့နံပါတ်1ဒီယံနေဖြစ်အောင်လာပြီနံပါတ်2ကဒီယံနေဖြစ်အောင်ဘယ်သူကယံတိုက်ပေးတာလေယံဖြစ်တယ်ဆိုတာဒီတိုင်းပြုပြည့်တိုင်းကြားတဲ့ကကတုံးကတိုက်လှုပ်တဲ့လူရှိလို့ဘာလှုပ်တဲ့လူရှိလို့ကြားဘူးတယ်ဟုတ်လားကတုံးကတိုက်လှုပ်တဲ့ပုဂ္ဂိုလ်ရှိလို့ယံဖြစ်တာသူ့ဟာသူဆိုမပြောနင့်ဘယ်တော့မှပြောနင့်ဘယ်တော့ပြောနေဟုတ်တယ်အေးတွေ့မယ်ပြန်သွားကြဖြစ်ပြီဟောယံတိုက်ပေးတဲ့လူရှိလို့ဘယ်သူရှိလို့လဲဒုက္ခနာ၅ပါးမှာဩနာတရေဒုက္ခပဲတဲ့ကိလေသာတွေနဲ့ယံဖြစ်နေတယ်ဘယ်သူလဲယံတိုက်ပေးတဲ့တရားခံဉာဏ်နဲ့ရှာလိုက်တော့ပိဋကတ်တွေအဝိဇ္ဇာဦးစီးတဲ့တဏှာဆိုတဲ့သမုဒယသစ္စာတ
သမုဒိယသစ္စာတဏှာကယံတိုက်ပေးတာတဲ့သမုဒိယသစ္စာတဏှာကဘာလို့ပေးတာကဲဘယ်လိုယံတိုက်ပေးလဲပြောသားမအောင်ကိုရောရဲ့ယံတိုက်ပေးဖို့လေသမုဒိယသစ္စာတဏှာကတော့ဒါနကောင်းမှုတစ်ခုလုပ်တယ်ဆိုလိုက်ကြဆိုကြိုင်ပြောကြဆိုတို့ရှေ့ဘဝကဒါနလုပ်တယ်ခုဘဝထားလိုက်ရှေ့ဘဝကဘာလုပ်လဲဒါနလုပ်တယ်ဒါနလုပ်ပြီးတော့တို့သမုဒိယသစ္စာတဏှာကဟဲ့ကောင်မင်းဒါနလုပ်ပြီးလို့ရှိရင်လေလူပြည်မှာသွားပြီးတော့လူချမ်းသာဖြစ်ရပါလို့ဤလို့ဆုတောင်းဟောသမုဒိယသစ္စာတဏှာလောဘကပိယတတ်တယ်ဘဝတဏှာဘာတဏှာလဲလူဘဝကိုဆုတောင်းဓမ္မမွေနတ်ဘဝကိုဆုတောင်းသူရန်တိုက်ပေးတာသမုဒိယသစ္စာတဏှာလောဘကကုသိုလ်ကောင်းမှုတစ်ခုပြုပြီးဆုတောင်းတဲ့နေရာမှာပိယတတ်ရဲ့နိဗ္ဗာန်ကိုရရပါလို့ဤလို့ဆုမတောင်းဝဲနဲ့လူချမ်းသာနတ်ချမ်းသာရရပါလို့ဤလို့ဆုတောင်းတော့လူဘဝရောက်မလားဘူးလားလူဘဝရောက်လာတော့ခန္ဓာ၅ပါးမရဘူးလားခန္ဓာ၅ပါးရတော့ဒီခန္ဓာ၅ပါးမှာဖြစ်နေတဲ့ဩနာတေယံလောဘဒေါသမောဟယံမဖြစ်ဘူးလားဒါဖြင့်တူတူပြောဆိုပိယတတ်တရားခံလက်သေးကိုလိုက်ရှာလိုက်တဲ့အခါကျတော့ဘဝများစွာတန်တရာမှာဘုန်းကြီးတို့ဒီခန္ဓာတွေရပြီးတော့ဒီယံပွဲတွေဖြစ်အောင်ယံတိုက်ပေးနေတာကသမုဒိယသစ္စာပါတယ်လေအဝိဇ္ဇာဥရှိတဲ့သမုဒိယသစ္စာတဏှာကနေပြီးတော့ယံတိုက်ပေးနေတာတဲ့ဒါကြောင့်ပိယတတ်ဘာကိုပဲလှူတဲ့နေရာမှာနော်နိဗ္ဗာန်ကိုယဉ်မှန်းပြီးတော့လှူရမယ်တဲ့ဘာယဉ်မှန်းပြီးတော့လဲဒါကြောင့်ဘုန်းကြီးကလေကျောင်းမှာဗာလေးလလကကဘုန်းကြီးကဆိုပေးတယ်ဣဒံမေပုညံနိဗ္ဗာနတပစ္စယောဟောတုတချို့ကလည်းပြောတယ်ကိုလိုလက်ကနဲ့ဆိုပေးနေမဟုတ်ဘူးလှူတဲ့အခိုက်တန်လေးဟာနော်ဘာပဲဖြစ်ဖြစ်နိဗ္ဗာန်ကိုအာယုံပြုပြီးတော့လှူရအောင်လို့ဒီကောင်းမှုဒီနိဗ္ဗာန်ရဲ့ထောက်ပံ့ဖြစ်ပါစေဘုန်းကြီးမတိုင်မီလည်းပဲကိုယ့်အကူစိတ်ထဲကနေအာယုံပြုပြီးတော့ဣဒံမေပုညံနိဗ္ဗာနတပစ္စယောတုဤကုသိုလ်ကောင်းမှုကနိဗ္ဗာန်ရဲ့ထောက်ပံ့ဖြစ်ပါစေဒါဆုတောင်းပြီးတော့အာယုံပြုပြီးတော့လူဒီကောင်းမှုကြောင့်ဒကမာကြီးဆုတောင်းတယ်လို့ပေါ့ဒကမာကြီးတယောက်ဆုတောင်းတယ်လို့ပေါ့ဒီကောင်းမှုတို့ကြောင့်နိဗ္ဗာန်ကိုရရပါလို့ဤနိဗ္ဗာန်ကနေမနေလို့ပြန်လာခဲ့သည်ရှိတော့ဆိုတော့နိဗ္ဗာန်ကပဲအလယ်သွားပြီးတစ်ခေါက်ပြန်လာမလို့နော်နိဗ္ဗာန်ကနေမနေလို့ပြန်လာခဲ့သည်ရှိတော့ဒီလင်းဒီမယဒီသားတွေနဲ့အိုအောင်မင်းအောင်နဲ့အဲ့ဒါပိယတတ်သမုဒိယသစ္စာတဏှာရဲ့လက်ချက်ဘဝတဏှာဘာတဏှာလဲပိယတတ်ဘဝတဏှာဘဝမှာဆွဲလန်းတဲ့သမုဒိယသစ္စာတဏှာကြောင့်ဘုန်းကြီးတို့ဘဝတွေအကျဉ်းချင်းထပ်ထရခဲ့ပြီးနောက်ထပ်လည်းဘယ်နှဘဝရအောင်မယ်ဆိုတာကတ္တချက်တောင်မရှိသေးဘူးရှိသလားသောတာပန်အရိယာဖြစ်ရင်တော့ကတ္တချက်ရပြီသောတာပန်မဖြစ်သေးဘူးဆိုရင်တော့ဘဝကတ္တချက်မရသေးတော့သွားလေအောင်ပဲအဲ့တော့တူတူလေးမှတ်ပါပိယတတ်ယံပွဲတွေကိုချစ်အောင်ယံတိုက်ပေးတာရှာလိုက်တော့သမုဒိယသစ္စာဘာသစ္စာဒါကြောင့်ဒါလေးလိုက်ဆိုစမ်းမှာယံတိုက်ပေးတာရှာသောခါတွေ့တာသမုဒိယယံတိုက်ပေးတာရှာသောခါတွေ့တာသမုဒိယသစ္စာဒီတဏယံမှာတိုက်ပေးတာသမုဒိယသစ္စာဒီတဏယံမှာတိုက်ပေးတာဒါနပြုရာလူချမ်းသာမြော်ကဆုတောင်းတာဒါနပြုရာနတ်ချမ်းသာမြော်ကဆုတောင်းတာတောင်းစုပြေဝခန္ဓာယယံကဖြစ်အောင်မှာတောင်းစုပြေဝခန္ဓာယယံကဖြစ်အောင်မှာထို့ကြောင့်သူငါဝိလွတ်ရာမှန်စွာဆုတောင်းပါထို့ကြောင့်သူငါဝိလွတ်ရာမှန်စွာဆုတောင်းပါဒီကုသိုလ်ကောင်းမှုကြောင့်ဝိဒုက္ခတွေချုပ်ငြိမ်းရန်ဖြစ်တဲ့
နိဗ္ဗာန်ကိုရရပါလို့ဤတော့ဘာကုသိုလ်ကောင်းမှုပဲလုပ်လို့သီလပဲစောင့်တည်ညနေဥပုသ်ဆောင်ပြီးလို့ပြန်ရင်ဤသီလကောင်းမှုသည်နိဗ္ဗာန်ရဲ့ထောက်ပံ့ဖြစ်ရပါလို့ဤဖျားဝိလွတ်တဲ့နိဗ္ဗာန်ကိုပဲရည်မှန်းပြီးတော့လုပ်ပါတယ်ဒါကြောင့်ဘုရားတိုင်နမနေ့အဖြစ်ပြီးသွားပါပြီယံတိုက်ပေးတာသမုဒိယသစ္စာတဏှာကောင်းပြီဘုရားတိုင်နံပါတ်3ဒီယံပွဲတွေကိုပြေလည်အောင်ဖြန့်ဖြေပေးမဲ့သူဘယ်သူလဲလို့လိုက်ရှာရင်ဘုရားတိုင်သစ္စာ၄ပါးမှာတွေ့ပြီဘုရားတာမက္ခသစ္စာဘာသစ္စာလဲမေဃသစ္စာလို့ပြောတော့မေဃသစ္စာမှာမက္ခင်8ပါးမက္ခင်ဘယ်နှပါလဲသမာဓိဋ္ဌိသမာသင်္ကပ္ပသမာဝါစာသမာကမ္မနာသမာဓိဝသမာဝါယမသမာတတိသမာသမာဓိအဲ့ဒီမက္ခင်8ပါးများတဲ့ကိုတော့မက္ခင်8ပါးတစ်ခုချင်းပြောကြာကြီးပြောပေါင်းပြောလိုက်3ခုပဲထွက်လာဘယ်နှခုထွက်လာလဲမက္ခင်8ပါးကိုပုံလိုက်ရင်3ပုံပုံမယ်သီလတဘုံသမာဓိတဘုံပညာတဘုံမထသီလသမာဓိပညာဆိုတာမဂ္ဂင်8ပါးပြောတာသီလသမာဓိပညာဆိုတာဗါတဲ့လေအခုဒီမှာဥပုသ်နေ့8ပါးသီလမယူဘူးလားအဲ့ဒါသီလမဂ္ဂင်ပဲအဲ့ဒါဗါလဲသီလမဂ္ဂင်ဆိုတာမက်ဆိုတာလမ်းကြောင်းပဲဘယ်တိုင်သီလလမ်းကြောင်းဘာလမ်းကြောင်းလဲအခုသီလလမ်းကြောင်းပေါ်မှာရောက်နေတာသမာဓိစိတ်လေးတည်ကြည်ပြီးတော့တရားထဲမှာနာနေတာအပြင်မရောက်ဘဲနဲ့နေ့လေတဏှာကြီးခွဲတရားမှတ်တဲ့စိတ်အပြင်မလွတ်ဘဲနဲ့မှတ်နေတာအဲ့ဒါသမာဓိပညာအဲ့ဒီသမာဓိအားကောင်းလိုက်ဝိပဿနာပညာဝိပဿနာဉာဏ်မဲ့ဉာဏ်ဘုံဉာဏ်တစ်ဆင့်သွားတာဒါကြောင့်မဲ့ခင်8ပါးတူတူမှဘယင်းတိုင်းမဲ့ခင်8ပါးရဲ့အချုပ်ဟာသီလသမာဓိမဲ့ခင်8ပါးရဲ့အချုပ်ဟာဗါတဲ့လေထပ်ချုပ်အောင်မယ်ဘယင်းတာအဲ့ဒီသီလသမာဓိပညာလို့ခေါ်တဲ့သိက္ခာ3ပါးရဲ့အချုပ်ကအပ္ပမရလို့ခေါ်တဲ့တတိတရားပဲတတိတရားဘာတရားလဲတတိရှိပြီဆိုရင်အသိဉာဏ်လည်းပေါ်လာတယ်ယောဂီကတရားမှတ်နေရင်နဲ့သမာဓိအားကောင်းတယ်အဲကြောင့်ရိတ်တာတွေမှာပြည့်တိုင်းဟဲ့ယောဂီတို့အမှတ်မလွတ်စင်းနဲ့ဆိုတတိကိုကတ်ခိုင်းတာဘာကခိုင်းတာလဲတတိကခိုင်းလို့အဲ့ဒီတတိရှိလာပြီဆိုအသိဉာဏ်လည်းပေါ်လာတယ်မှန်ရင်နဲ့သမာဓိစွမ်းအားတွေကောင်းလာတဲ့အခါကျတော့ခန္ဓာ၅ပါးကဒုက္ခသစ္စာဒီခန္ဓာ၅ပါးဘာကြောင့်ရတာလဲဆိုရင်သမုဒိယသစ္စာလို့ခေါ်တဲ့တဏှာလောဘကြောင့်ပဲသူရန်တိုက်ပေးတာပါလားလို့အဲ့ဒီအသိရဖို့ဆိုတာဘယ်တိုင်းမေဃသစ္စာလို့ခေါ်တဲ့မဂ္ဂင်8ပါးတရားကိုပွားများအားထုတ်မှရတာဒါကြောင့်ဒုက္ခလွတ်ကြောင်းတရားကောင်းဖြစ်တဲ့မဂ္ဂင်8ပါးတနည်းပြောရင်ဒီယံဝဲတွေကိုဖြန့်ဖြေပေးမဲ့တရားကသီလသမာဓိပညာဗါတဲ့တော့ပြောပါဒါမြင်သီလသမာဓိပညာလို့ခေါ်တဲ့ကျင့်စဉ်တရားတွေကိုကျင့်ကြံကြကိုအထုံးနေရင်ဘေးတိုင်အဲ့ဒါယံပွဲတွေကိုဖြန့်ဖြေပေးနေတာမလုပ်နေတာဒါကြောင့်မို့လို့အခုယောဂီတို့ဘုန်းကြီးတို့ဥပုသ်တယ်ဒီမှာတရားအထုတ်တာတို့ဥပုသ်ဆောင်တာတို့ဆိုတာအဲ့ဒါမက္ခင်လမ်းကြောင်းဘာလမ်းကြောင်းလဲမက္ခင်လမ်းကြောင်းဘောငါတို့ရောက်နေတာအဲ့တော့ဥပုသ်နေ့တိုင်းသွားပြီးတော့ဥပုသ်ကြောင်းမှာဘုရားဘောမှာတရားတွေနာကြတာဥပုသ်တွေစောင့်ကြတာတရားတွေရှုမှတ်ကြတယ်ဆိုတာယံပွဲတွေကိုဖြန့်ဖြေပေးနေတာဘာလို့နေတာတရားဆိုလိုက်စမ်းမှာဖြန့်ဖြေပေးတာရှာသောခါတွေ့တာမက္ခပါဖြန့်ဖြေပေးတာရှာသောခါတွေ့တာမက္ခပါမဂ္ဂသစ္စာပွားနေတာအဲ့ဒါဖြန့်ဖြေတာမဂ္ဂသစ္စာပွားနေတာအဲ့ဒါဖြန့်ဖြေတာ8ပါးမဂ္ဂင်ချုပ်လိုက်လျင်3အင်တွေ့ရမှာ8ပါးမဂ္ဂင်ချုပ်လိုက်လျင်3အင်တွေ့ရမှာသီလသမာဓိပညာမပ္ပသုံးသိက္ခာသီလသမာဓိပညာမပ္ပသုံးသိက္ခာ
သိက္ခာသုံးဖြာအချုပ်ဟာမပ္ပတတိပါသိက္ခာသုံးဖြာအချုပ်ဟာမပ္ပတတိပါတတိရှိလျင်ပညာပင်အစဉ်ပေါ်တော့မှာတတိရှိလျင်ပညာပင်အစဉ်ပေါ်တော့မှာကိုယ်ပဲတဲ့သုံးခုရသွားပြီဘယ်နှခုဘသူတွေရံဖြစ်နေတယ်လဲဒီရံပွဲကိုဘသူရံတိုက်ပေးနေတာလဲနံပါတ်3ကဒီရံပွဲကိုဖြန့်ဖြေးပေးမှဘသူလဲသစ္စာ3ချက်သစ္စာဘယ်နှချက်နံပါတ်1ကဘယ်သူတွေရံဖြစ်နေတာတို့ဆိုခန္ဓာ5ပါးရှိတဲ့လူတွေရံဖြစ်နေတာမို့လို့1ကသစ္စာဖွဲ့တော့ဒုက္ခသစ္စာဘာသစ္စာဒီရံပွဲတွေကိုဘယ်သူရံတိုက်ပေးနေတာတို့ဆိုတဏှာလောဘသမုဒယသစ္စာဟုတ်လားမဟုတ်ဘူးလားဒီရံပွဲတွေဖြန့်ဖြေးပေးမဲ့သူကဘယ်သူတော့ဆိုရင်မဂ်ခင်7ပါးလို့ခေါ်တဲ့ဘာသစ္စာမဂ္ဂသစ္စာဒီရံပွဲတွေဘယ်တော့ငြိမ့်မှာတော့ဆိုရင်ဒါကတော့ရှင်းပါတယ်ပြည့်တိုင်နိဗ္ဗာန်ရောက်မှငြိမ့်မယ်ဘယ်ရောက်မှငြိမ့်မယ်နိရောဓချုပ်ငြိမ့်တဲ့ရံပွဲတွေလုံးဝမဖြစ်တော့ဘူးရံငြိမ့်တဲ့နေရာဟာပြည့်တိုင်နိဗ္ဗာန်ရောက်မှဘယ်ရောက်မှလဲနိရောဓသစ္စာလို့ခေါ်တဲ့နိဗ္ဗာန်ကိုမျက်မှောက်ပြုသွားကြပြီဆိုရင်တော့ဖြင့်ဒီရံဝဲတွေအလုံးငြိမ့်ပြီအဲကြောင့်လောကထဲမှာရံမဖြစ်တဲ့သူဘယ်သူမှပြုအကုန်လုံးရံဖြစ်တယ်ဖြစ်လားမဖြစ်ဘူးလားအပြင်ရံမဖြစ်တာတော့မှအတွင်းရံနဲ့နေလိုက်ရံဖြစ်လားမဖြစ်ဘူးလားအဲကြောင့်ဘယ်တော့မှရံမဖြစ်စေနဲ့အပြင်ရံဖြစ်တယ်မကောင်းဘူးအတွင်းရံဖြစ်လည်းမကောင်းဘူးအတွင်းရံဖြစ်တာနည်းနည်းတော်သေးတယ်ပြည့်တဲ့အပြင်ရံဖြစ်တာကပိုဆိုးတယ်လူသိတယ်သိလားမသိဘူးလားစိတ်ဆိုးပြီးတော့တခါနဲ့လုံကြီးတိုးတိုးဝပြီးတော့ရိုက်မယ်နဲ့မယ်တည်းဆွဲမရလွဲမရဟာဆွဲလေယုံလေတခါကြောက်လို့ရင်ဆွဲမဆွဲနဲ့လှုပ်ပေးလိုက်ကတခါတိတ်တောင်ကူးတယ်ရံဖြစ်တယ်လို့ပြောလို့ရှိရင်ဘာလို့ဆွဲနေလှုပ်ပေးလိုက်ဖြစ်ရှင်တာဖြစ်ဟာတိုင်းမတတ်နိုင်ဘူးဒါကြောင့်အပြင်ရံလည်းမဖြစ်နဲ့အတွင်းရံလည်းမဖြစ်နဲ့ဘဝများစွာတန်တရာမှာဖြစ်ခဲ့တဲ့ရံပေါင်းမှာမနေတော့ဘူးအတွင်းရံနေတဲ့ဖြစ်နေအခုဘဝလည်းပဲဩနာတရေဆိုတဲ့ယံနေလောဘဒေါသမောဟဆိုတဲ့ယံနေနှစ်ဖက်ယံဖြစ်နေတဲ့ကြာအားမရသေးဘူးအပြင်ထွက်ပြီးယံထဖြစ်နေသေးတယ်ဆိုတော့ဘယ်တော့ဒီယံပွဲငြိမ်းမလို့ဘယ်တော့မှမငြိမ်းဘူးယံဖြစ်တာကောင်းလားမကောင်းဘူးလားယံမဖြစ်နဲ့နော်ဘေးတိုင်းယံမဖြစ်နဲ့ယံဖြစ်တာမကောင်းဘူးဖယားလည်းမကြိုက်ဘူးမြတ်စွာဘုရားကယံမဖြစ်ကြနဲ့ယံမဖြစ်ကြနဲ့နင်တို့ဘဝမြတ်စွာသာသနာမှာဖြစ်လာခဲ့တဲ့ယံခုချိန်ထိဒီယံမငြိမ်းသေးဘူးဒီယံမငြိမ်းနဲ့အတွင်းယံမငြိမ်းတဲ့အပြင်ကိုအပြင်မှာယံဖြစ်နေတယ်ဆိုရင်ဘယ်တော့မှမကောင်းဘူးဒါကြောင့်ဘုရားရှင်ကိုရောမြတ်ကယံပွဲဟာဘယ်တော့ငြိမ်းလို့ဆိုရင်နိဗ္ဗာန်ရောက်မှငြိမ်းမယ်ဘယ်ရောက်မှငြိမ်းမယ်ဒါကြောင့်ဆိုလိုက်စမ်းမှာယံပွဲငြိမ်းရာရှားသောအခါတွေ့တာနိရောဓယံပွဲငြိမ်းရာရှားသောအခါတွေ့တာနိရောဓယံပွဲငြိမ်းခြင်းရှင်းမဲ့ခင်တွင်ပွားကြပါယံပွဲငြိမ်းခြင်းရှင်းမဲ့ခင်တွင်ပွားကြပါမဂ္ဂင်ပွားမှနိရောဓမௌချဆက်ရောက်မှမဂ္ဂင်ပွားမှနိရောဓမௌချဆက်ရောက်မှဆက်ရောက်တဲ့သူယံပွဲမူဖြစ်သူမခေါ်ပါဆက်ရောက်တဲ့သူယံပွဲမူဖြစ်သူမခေါ်ပါဘုရားပြည့်စေကဗုဒ္ဓယဟနာရှင်သူများကြီးတွေနိဗ္ဗာန်ကိုမျက်မှောက်ပြုလို့နိရောဓသစ္စာရတော်မူသိတော်မူမြင်တော်မူလို့နိဗ္ဗာန်ကိုမျက်မှောက်ပြုသွားတဲ့ယဟန္တာမှန်သမျှအလုံးကပြည့်တဲ့ယံပွဲငြိမ်းသွားပြီဘာပွဲငြိမ်းလဲသောတာပန်လည်းရှိနေသေးတာပဲယံပွဲကတော့သို့သောပုရုဇဉ်နဲ့ဆိုင်တော့နေသွားပြီတက္ကရာကလည်းရှိနေသေးတယ်ယံပွဲအနာကလည်းရှိနေသေးတယ်ယံပွဲသို့သောပပသွားတာယံပွဲတွေနည်းပြီးတော့သွားတာအဲ့တော့ပုရုဇဉ်ဘဝနဲ့နေရတာကတဲ့ဘေးရန်နေပေါ်တာပဲဘေးရန်နေများလာသောလေးပဋ္ဌာန်ပွားမှတော့
လက်ခနာရင်အောင်လာဆိုင်လို့နိဗ္ဗာန်ဆိုင်ပွားက8ပါးမကင်တော်တဲ့ကြားဘူးတယ်ဟုတ်လားလေးပဋ္ဌာန်ပွားမှာတော်တဲ့ဘေးရန်တွေများလာသနောလက်ခနာရင်အောင်လာဆိုင်လို့နိဗ္ဗာန်ဆိုင်ပွားက8ပါးမကင်တော်ဧကံသမယံဘဂဝါရာဇတေကလန္တကနိဝပေဝေလူဝနေဝိဟရတိဧကံသမယံခါရဝါစီတုံးကဘဂဝါဘုံ6ပါးတည်းဘုရားရှင်ကိုရောမြတ်သည်သာသတေဟေတောင်ကြီးငါးလုံးပိတ်ပုဂ္ဂကိုရာဇကြုံခေါ်တဲ့ရွှေမြို့တော်မှာကလန္တကနိဝပေရှေ့နဲ့ပေါင်းတော်ကိုအစာကျွေးရပေးမယ်ပေးရလည်းဖြစ်ပေသောဝေလူဝနေဝါတော်ပတ်ရဝေလူဝခေါ်တဲ့ကြောင်းအရာမှာဝိဟရတိယပဒလေးလီပြင်းမြကြီးရွှင်ပြုံးတရင်သုံးကစံပဲတော်မူခဲ့ပါပေတည်းဘုရားရှင်ကိုရမရတယောပြင်းမိုးဝေလို့ရွှေကြောင်းတော်မှာတရားဆံပြောင်းမွေးလတော်မူနေစဉ်ကာလဗိမိတရာမင်းကြီးရဲ့အက္ခမဟိတိမိဘရဲ့ခေါင်းခေမာခေမာမိဘရတို့လိုပြောလိုက်ကြပါဆိုပြည့်တဲ့ဝေလူဝန်ကြောင်းတော်ဘွဲတွေကြားပြီးတော့ဝေလူဝန်ကြောင်းတော်ကြီးသွားပြီးတော့ကြည့်ရှုရင်းနဲ့မြတ်စွာဘုရားရှင်ကိုရမရရဲ့တရားတော်ကိုနာရပြီးတော့ခေမာမိဘရဟာသာသနာတော်ကိုဝင်သွားတယ်တဲ့ခေမာထေရီတဲ့သာသနာတော်မှာမြတ်စွာဘုရားရှင်ကိုရောမြတ်ရဲ့အက္ခသာဝိကာမရှင်သာရိပုတ္တရာတို့နဲ့တထမ်းနဲ့ပညာအရာမှာဧရတဲ့ဘွယ်သူဂုံတို့ရတဲ့လက်ရတော်ရံခေမာထေရီယဟန္တာမှမရှိခင်တော့ကဘေးတိုင်သူ့မှာမိတ်ဆွေတငယ်ချင်းအမျိုးသမီးတယောက်ရှိတဲ့ဝိဇယာတဲ့ဘယ်သူတဲ့မဝိဇယာခေမာမခေမာမဝိဇယာတိတ်ချစ်ကြတာညီမအရင်လိုပဲတထေးမျိုးကမင်းမျိုးနဲ့မိတ်ဆွေတငယ်ချင်းစားကြရတောက်เสียရှိလဲပဲနတ်တော်လည်းသွားပို့တယ်အမိဘရဲ့ခေါင်းကြီးစားဖို့လို့ဝိဇယာကသွားပို့ခေမာကအဲ့ဒါသူရှိတဲ့လက်ဆောင်ပစ္စည်းတွေပြန်ပေးပြီးတော့သူတို့မိတ်ဆွေတငယ်ချင်းနှစ်ယောက်ဟာအမတန်ရင်းရင်းနှီးနှီးနဲ့နေတော့တနေ့တော့ခေမာမိဘယသာသနာတော်ဝင်သွားတယ်လို့ကြားတော့အံ့ဩလိုက်တာဆိုတာဝိဇယာကပဲနဲ့ဖရာရဲ့တရားတော်နာကြားပြီးတော့အဲ့ကမေတိဒေဝီထောထားခေမာမိဘယဟာဖရာမြတ်စွာသာသနာတော်ကိုဝင်သွားတယ်ဒီလောက်ချောဒီလောက်လှပြီးတော့ဒီလောက်မင်းစည်းစိမ်နေနဲ့ချမ်းရမ်းသာသာပြည့်ပြည့်စုံစုံခံစားနေရတဲ့ပုဂ္ဂိုလ်ဟာသင်္ကားဝင်သွားတာတာမန်ပုဂ္ဂိုလ်မဟုတ်ဘူးပါရမီရှင်ဗာလဲဘေးသားရဲ့ဇဟန္တိပုဒ္ဓေသဗ္ဗညာတတောညာတိတတောဒနံပဗ္ဗေဇန္တိမာဝိရနာဂောစိတောဝဗန္ဒနံဇဟန္တိပုဒ္ဓေသဗ္ဗညာတတောညာတိတတောဒနံပဗ္ဗေဇန္တိမာဝိရနာဂောစိတောဝဗန္ဒနံသဗ္ဗညာပါရမီဉာဏ်ရည်တန်လေပြီပညာရှိပုဂ္ဂိုလ်ကြီးတို့သည်ပုဒ္ဓေအပွားအစီသာသမီတို့ကို၎င်းတတော်ထို့နောက်မှညာတိဆွေမျိုးညာတိရှိသမျှအဝဝကို၎င်းတတော်ထို့နောက်မှဓနံပစ္စည်းဥစ္စာယရဏရွှေငွေအထွေးတွေကို၎င်းဇဟန္တိမတွဲမတာပဲခွာစွန့်ပြကြလေကုန်မည်မဟာဝီရာလုံးလာကြည်စွာသဘာရင်ညောင်းသူတော်ကောင်းတို့သည်နာဂောအာယပြည့်ပြီးရှင်မြောင်ကြီးသည်ဗန္ဒနာရှိတုတ်ထားတဲ့နှောင်ပွဲကျိုးတွေကိုစိတ်တော်ဟာအပြအသယုံအားဖြာ၍ပဗ္ဗေဇတိဧဝချမ်းချမ်းသာသာကောင်းစွာပြည့်ထမ်းလွတ်မြောက်သွားလိမ့်မည်တကဲ့သို့ပဗ္ဗေဇန္တိတန်ရောစဉ်ကျိုးဖြတ်ခါချိုး၍တန်ရောစဉ်ကျိုးဖြတ်ခါချိုး၍မဆိုးသမှုယဟန်ပြုကာထွက်ခွာတော်မူကြလေကုန်မည်တကားမဂရပြည့်ရှင်ဘိရင်ဗိမိသာရမင်းကြီးရဲ့အက္ခမဟိတိဧဝီထောထားခေမာမိဘုရားကြီးတော်ကဌိနံဆိုလို့ယဟန်ပြုတော်မူသွားရဲ့ဟိုငါလိုပုဂ္ဂိုလ်မျိုးဟာဘာလို့လို့ယဟန်မပြုနိုင်ရပါမလဲလို့တွေးပြီးတော့
အဲ့ဒီမှာပိဿတေမဝိဇယာလေးဟာခေမာထိန်မာရင်းရှိတဲ့ဘိက္ခုနီမှာကြောင်းကိုသွားတယ်တရာတရားနဲ့သင်္ကန်းဝတ်ဖို့လာတာတရာပပ္ပစိတာခေါ်တယ်ခေမာမိဖုရားကြောင်းရောက်တဲ့အခါကျတော့ခေမာထိန်မာကြီးကိုရှ िख ိုးပြီးတော့မဝိဇယာကခေမာထိန်မာကြီးကိုရှ िख ိုးလို့ပြီးတော့ခေမာမိဖုရားရဲ့ခေမာထိန်မာကြီးကဆင်ញင်ပြီးတော့ကြည်တယ်တဲ့ဘာကိစ္စလာတယ်လဲဆိုတော့သူဟာတဝေကဉာဏ်လေးဖြစ်ပြီးတော့ငါအားကြပြီးတော့သာသနာပေါင်းကိုဝင်မလို့လာတဲ့ပုဂ္ဂိုလ်ပဲအဲ့တော့ငါတရားတရားဖြစ်အောင်သူ့ကိုတရားဓမ္မဟောမှာပဲဆိုပြီးတော့ပြေးတယ်ခေမထေရီမကြီးကရှင်သာရိပုတ္တရာနဲ့ဓာန်တူပဲကွယ်ပညာအရာမှာဣတတရဟတာဆိုတော့အဲ့ဒါသူ့တငယ်ချင်းမဝိဇယာကိုတရားဟောတယ်တဲ့ဘာလို့တလဲမရတရဲ့တန္တရာကြီးမှာနေရတာဆင်းရဲပုံနေတန္တရာကြီးထဲမှာနေရတာရံမအေးပုံနေနေတိုင်းနေတိုင်းရံပွဲတွေဖြစ်နေပုံနေကာမဂုဏ်ရဲ့အပြစ်တွေကိုအပဒါရာဒုက္ခကာမနတ္တိကာမပရံဒုက္ခံယေကာမေပတိသေဝန္တိနိတယံတေဥပပစ္စရေအပဒါရာဒုက္ခကာမနတ္တိကာမပရံဒုက္ခံယေကာမေပတိသေဝန္တိနိရယံတေဥပပစ္စရေကာမဘလို့ပင်ဖြစ်တော်လဲပြည့်နိုင်သည်မရှိပဲတလိုတဲ့လို၍နေသောကာမတရားတို့သည်အပဒါရံမမေမောလောက်ပါဖို့မပြောလောက်เสียအ ਨੇ ငယ်လေးမြသာလင်တာယာဝဲရှိကြလေကုန်၏ဒုက္ခထိုကာမကိုကြောင်းခံပြီးတော့ပြောင်းစံအောင်ဒုက္ခရောက်တဲ့ဖြင့်ကြောက်เสียလန့်เสียဆင်းရဲရင်ပြပြတို့၏ကြောင်းရင်းသာဖြစ်ကြရလေကုန်၏ကာမပရံကာမတရားမှာခြားတစ်ပါးဖြစ်သောဒုက္ခမူရင်ကြောင်းခံပြောင်းစံအောင်ညင်းစေ၍ဆင်းရဲတည်တဲ့ဆင်းရဲကြောင့်ဖြစ်သောတရားသည်နတ္ထိတကယ်တမ်းလိုက်၍ရှာလေတော့ဘယ်မှာမှမရှိရောမှန်လာပါ၏ယေအကျဉ်ကာမဂုဏ်မိုက်မိပြီးတော့အတိုင်းမတည်ဆွဲလန်းပြီးတော့မခွဲနိုင်မခွာရဲ့ရာသက်ပန်းစားကြုံနဲ့မစုံတန်းလိုက်စားနေကြတဲ့ကာမကြိုက်သမားတို့သည်ကာမေချစ်ဖွယ်ခင်ဝဲတာယာဝဲဟန်ဆောင်၍မဲ့လောင်အောင်ဗန်းပြတဲ့ကာမဆိုတဲ့အယုတ်တရားတို့ကိုပရိသေဝန္တိတကယ်ရှိစိမ်ကြီးပဲရဲ့လို့မခွဲနိုင်မခွာနိုင်ခိုင်ခိုင်ကြီးကဆွဲပြီးတော့မြဲမြဲကြီးမိဝဲကြလေကိုဤတေထုကာမဂုဏ်ကြိုက်ငမိုက်ငဖြင်းဟုလူသင်းတို့သည်နေရယံအပေငရဲ့သူ့နဲ့ထဲသို့ဥပပိစရေကျွန်းတော်မောက်ကုံစုံလိုက်စားလိုက်ကြိုင်ကြိုင်နေဆက်ရောက်ဖြစ်ပွား၍နေချရလေကုန်ပြီတကားကာမဂုဏ်တရားတွေကအပြင်းများတယ်ဒီကာမဂုဏ်တရားတွေကိုလိုက်စားနေရန်ဖြစ်နေတာနဲ့အတူတူပဲတဲ့ရန်ဖြစ်တဲ့လူကြက်ကြဆိုလိုက်ရင်ထောင်ထဲချုပ်ထဲရောက်သွားတယ်လို့အပယ်လေးပါးထောင်ကြီးတဲ့ကိုကြသွားနိုင်တယ်လို့ဆိုပြီးတော့ပညာအရာမှာဧရတဲ့ရတဲ့ပိသတ္တေခေမထေဘိက္ခုနီမကြီးကတရားကိုနဲ့ခေါ်တာဒါကြောင့်တန်တာ၃ညောင်ခရီးဟောင်း၌ခောက်ပေါင်းများစွာသွားလာရှင်မျိုးဒိဋ္ဌိပြုတဲ့အယုအကံကျွလမ်းမမြင်လိုခြင်းတတ်မဲ့တဏှာဖဲ့၍လက်ရှိခန္ဓာဓာတ်တဘာကိုငါသာငါပဲမာနဆွဲနေရှောင်မြဲလျှောက်ခတန္တရာဝဲခြားကြလဲလို့ဘယ်ခါမဆုံးနေလေအောင်တော်အရှုံးဘဝလူပါလာတော့ဂါဟဝင်ပူဖုတ်ဘလူကြောင့်ရင်မူလျက်တာမက်တနာကဆက်ခါမေ့မျောသိငယ်သောနှင့်ဒေါသထုပြောငါတကောဟုအမျောမရတော့မတအောင်မောဟပိဖုံးအစတုံး၍အတုံးမဝင်ပုထုဇဉ်မှာမမြင်စမ်းစံလက်ကိုလှမ်းသည့်ဗျံပရာရောက်လေရဝဲတွေ့တာမရှိဘေးအတိဖြင့်ဂတိမမြဲအပေထဲသို့ငရဲတလိษံဖြစ်ရောမှန်သည်လင်းမြန်ချက်ချင်းယုံတော်မင်းလို့ရှေ့က
ပညာရှိပုဂ္ဂိုလ်ကြီးတွေကလည်းပဲရံဝဲတွေငြိမ့်တဲ့နိဗ္ဗာန်ကိုမြန်ရောက်အောင်ယုံထွက်ကြလို့အဲ့ဒီလိုတရားဓမ္မတွေပြပြီးတော့ဟောလိုက်တော့ဝိဇယလို့ခေါ်တဲ့အမျိုးသမီးလေးဟာငါဒီတိုင်းဆိုရင်တော့ဖြင့်မြတ်စွာဘုရားသာသနာတော်ကိုဝင်တော့မယ်ဒီရံပွဲတွေငြိမ့်ကြောင်းမက်ကသစ္စာသူတော်ကောင်းအလုံးအားထုတ်မယ်ဆိုပြီးတော့တရားလဲဆုံးတော့ခေမာထေယဘိက္ခုနီမကြီးကိုလျှောက်တယ်ရှင်မကြီးဘုရားတပည့်တော်ရှင်မကြီးရဲ့တငယ်ချင်းရှင်ဘုရားလိုပဲသာသနာတော်ဝင်လို့သင်္ကန်းဝတ်ရှင်တယ်တပည့်တော်သင်္ကန်းဝတ်ခွင့်ပေးပါဗျာဆိုတော့ခေမာထေကြီးကသူ့ရှိတဲ့တပိတ်သင်္ကန်းတွေထုတ်ပေးပြီးတော့ကဲလာဆန်ချသိမ့်တဲ့ယဟန်ခံကမောဖတို့ပြောဆိုပေးတဲ့အရှင်မခေမာထေကြီးကိုယ်တိုင်ပဲဥပိ္ပဇေဆရာမကြီးလုံပေးပြီးတော့အဲ့ဒီဝိဇယလို့ခေါ်တဲ့မျိုးသမီးလေးကိုသာသနာပေါင်းရောက်သွင်းပေးလိုက်တယ်တဲ့လူနာမည်တိုင်းပဲခေါ်တယ်ပိယတိုင်းဝိဇယထေကြီးတဲ့အရှင်မဝိဇယဝဲတော်ဘယ်သူလဲရှင်မဝိဇယသိမ်ဝါကဆင်းလာတော့တပည့်တော်ကမ္မထံတရားပေးပါဗျာတပည့်တော်မြတ်စွာဘုရားသာသနာတော်မှာပရိယတ္တိပရိပတ်တိဒုရနဲ့ဗျာသာသနာလုံးရှိတဲ့အထက်မှာတပည့်တော်အရှင်မကိုအားကြပြီးတော့ပရိပတ်တိပဲအထုတ်တော်ပဲတပည့်တော်တရားဟောပါဆိုတော့အဲ့ဒါနဲ့တူပြောဆိုပိယတိုင်းခေမထေယကကမ္မထံတရားပေးပြီးတော့အဲ့ဒီခေမထေယပေးတော်မူတဲ့ကမ္မထံတရားကိုယူပြီးတော့တရားအားထုတ်တော်မူတယ်တဲ့သို့တော်လည်းပဲပိယတတေတရားထိုင်လိုက်တဲ့တပြိုင်နက်တည်းအဲ့ဒီအရှင်မဝိဇယရဲ့စိတ်ဟာမငြိမ်ဘူးတဲ့ဟောစိတ်မငြိမ်တာကိုပိယတရဲ့တမာတိမရဘူးလို့ခေါ်တယ်ဗာမရဘူးလေစိတ်ငြိမ်တာဟာတမာတိစိတ်ငြိမ်တာဟာဗါတဲ့လေတမာတိမရဘူးတမာတိမရတော့ယောဂီကတရားမှတ်နေတော့စိတ်ညစ်လာတယ်တရားမှတ်လိုက်စိတ်တွေကဟိုရောက်ဒီရောက်အိမ်ပြန်ရောက်သွားလိုက်အတိတ်ကဟာတွေပြန်ပေါ်လာလိုက်ဘယ်လိုဖြစ်နေတယ်လဲတမာတိမရတော့စိတ်ညစ်တရားဖြုတ်ကြောင်းမြင်ထွက်သွားမဖြစ်သေးပါဘူးလေငါသာသနာတော်တရားနဲ့ဝင်လာတာတရားပြန်မှဥပ္ပါပဲနဲ့ကြောင်းနဲ့ပြန်ဝင်လာလိုက်မရဘူးဘယ်တိုင်းစိတ်ကဖမ်းမရဘူးဖြစ်နေတယ်ဒါကြောင့်ဘုရားရှင်ကိုတော်များကလည်းပဲဓမ္မပဒပါဠိတော်မှာဒုံနေကသာလဟုနောယတကာမနိပါတိနောစိတ်တသာဓမ္မတော်သာတုစိတ်တဒါနဒုက္ခဝဟံစိတ်ဆိုတာဆုံးမရခက်တဲ့စိတ်ဆိုတာဗါတဲ့လေဒါကြောင့်ဆိုလိုက်စမ်းမှာစိတ်ဆိုသည်မှာဆုံးမရလွန်စွာခက်လသည်စိတ်ဆိုသည်မှာဆုံးမရလွန်စွာခက်လသည်အလွန်လင်းမြန်ပေါ့ပါဗျာဖမ်းရန်ခက်လသည်အလွန်လင်းမြန်ပေါ့ပါဗျာဖမ်းရန်ခက်လသည်အာယုံတွေ့တိုင်းခုံလို့ဆိုင်သွားတိုင်းသူရောက်သည်အာယုံတွေ့တိုင်းခုံလို့ဆိုင်သွားတိုင်းသူရောက်သည်ဆုံးမဖမ်းခြင်းသမာဓိပင်နေစဉ်ပွားရမည်ဆုံးမဖမ်းခြင်းသမာဓိပင်နေစဉ်ပွားရမည်ဘုရားရှင်ကိုရောမြတ်ကစိတ်ဆိုတာဆုံးမရခက်တဲ့အလွန်ကိုလည်းလင်းမြန်တဲ့အာယုန်တွေတွေ့တိုင်းခုံပြီးတော့လဲသွားတတ်တယ်တဲ့လင်းမြန်တဲ့ဘလောက်တောင်လင်းမြန်တော့ဆိုရင်ဒီကနေပြီးတော့ထိုင်နေရတဲ့ဘုရားတိုင်ရန်ကုန်ကိုသွားဆိုစိတ်နဲ့သွားရောက်လားမရောက်ဘူးလားရန်ကုန်မှာဗာပြုတော်ဘုရားရှိတဲ့အစာကြီးရပြီမန္တလေးသွားဆိုရောက်တာပဲစိတ်နေရအလွန်လင်းမြန်တဲ့အာယုန်တွေ့တိုင်းမှလည်းပဲခုံဆိုင်ပြီးတော့သွားတယ်အဲ့တော့ဒီလိုဖမ်းရခက်သွားပြီးတော့လေလွတ်နေတဲ့စိတ်ကိုစိတ်တည်ကြည်ကြောင်းလို့ခေါ်တဲ့မဂ္ဂင်၈ပါးထဲမှာသီလသမာဓိပညာမဂ္ဂင်၈ပါးအကျဉ်းချုပ်ရင်သီလသမာဓိပညာလို့မပြောခဲ့ဘူးလားအဲ့ဒီမှာသမာဓိမဂ္ဂင်သမာဓိနေစဉ်ပွားကိုကတရားမှခြင်းနဲ့စိတ်ကအပြင်ထွက်ခြင်းနဲ့အဲ့ဒီထွက်တဲ့စိတ်ကိုဘယတာရဲ့ဓမ္မဘာလို့မလို့ဆိုရင်စိတ်တနုပါဒနာသတိပဋ္ဌာန်ကမှမြတ်စွာဘုရားစိတ်ဟာပြန်မဆွဲရဘူးလေစိတ်ပြန်ဆွဲတာသမထပြန်ဆွဲတာဗါတဲ့ပြန်မဆွဲရဘူးသူ့စိတ်နောက်ကိုလိုက်စမ်းဘာဖြစ်လဲကြံစီနေတယ်ကြံစီတယ်တွေးတော့ရင်တွေးတော့တယ်သတိပဋ္ဌာန်သုတ်တံမှာဘုရားဟောပြီးသား
အဲ့ဒါဆိုကစိတ်ပြင်ထွက်တယ်ဟမ်တပင်းကြီးချပြီးတော့ဘုရားမဒီစိတ်ကထွက်သွားပြီလက်ပြန်လာပြန်မပြန်ထွက်တာမရဘူးမှတ်ထားပါရဲ့တိုင်းအဲ့ဒါပြန်မဆွဲရဘူးပြန်ဆွဲတာသမထဝိပဿနာဆိုတာပေါ်ရရှုမှတ်ပါခေါ်ပါဝိပဿနာစိတ်အပြင်ထွက်သွားတယ်စိတ်လေးစိတ်လွင်ကိုပြင်းတိုင်းစိတ်လေးရင်လည်းစိတ်လေးတယ်စိတ်ကူးရင်လည်းစိတ်ကူးတယ်ကြံစီရင်လည်းကြံစီတယ်တွေးတောရင်လည်းတွေးတောတယ်နောက်ကနေလိုက်မှတ်ရတယ်နောက်ကနေဘာလုပ်ရလဲနောက်ကနေလိုက်ပြီးတော့မှတ်ရတယ်ကိုယ်ကတရားမှခြင်းနဲ့စိတ်အပြင်ထွက်တယ်စဉ်းစားပါရဲ့တိုင်းဘာဖြစ်နေတာလဲအရှင်မဝိဇ္ဇာယံဖြစ်နေတာရှင်မဝိဇ္ဇာဘာဖြစ်နေအဲ့ဒါပဲပါရဲ့တိုင်းယံဖြစ်နေတာမှတ်နေတော့တယောက်တည်းတရားထိုင်ပြီးတော့မှတ်နေတာသို့တော့စိတ်ကူးတွေကြံစီတွေတွေးတော်တွေပေါ်လာတယ်ဟင်တပြင်းကြီးချလိုက်အပြင်ထွက်သွားလိုက်ပြန်ဝင်လာလိုက်ခဏမငြိမ်ဘူးရှင်မဝိဇ္ဇာတရားမှတ်နေတာဘလောက်ကြာလဲ9ခေါက်ကြာတယ်ဘလောက်ကြာလဲ9ခေါက်ကြာတော့ဖြစ်တော့ဘူးဘယ်နဲ့ငါတရားလည်းမှလို့မရစိတ်ကဘယ်လိုဖြစ်လို့ခဏလွင့်နေတယ်လေကဲမဖြစ်ချေတော့ဘူးဆိုပြီးတော့ဥပိ္ပဒေဆရာမကြီးဖြစ်တော်မူတဲ့ခေမထေရထံသွားပြီးတော့ရှင်မခေမထေရကိုအကျိုးအကြောင်းအမှန်တိုင်းလျှောက်တယ်မြေတိုင်းယောဂီဆိုတာဓမ္မတရားမှတ်တဲ့ယောဂီဆိုတာကိုယ်ဖြစ်စဉ်ကိုကမ္မထမ်းစီရအောင်အမှန်တိုင်းလျှောက်ရတယ်အဲ့ဒါဘုန်းကြီးတို့မဟာစီနေတော့ကရိတ်တာတရားမှညနေ4 နာရီဆိုပေါက်တယ်ဆိုတော့ကြီးတရားစစ်ဘုန်းကြီးသွားနားထောင်ဆရာတော်ကြီးဥဒေသောလာနားထောင်ယောဂီတွေတရားစစ်တဲ့ခါလေးနားထောင်ယောဂီတွေဘာဖြစ်လို့မှတ်တာတပည့်အဲဘုန်းကြီးသွားနားထောင်တချို့ယောဂီကတော့အမှန်တိုင်းပြောတယ်တပည့်တော်ဗျာနေ့လေတဏှာကြီးကနေ7 နာရီတို့ဆွမ်းစားပြီးတရားထိုင်တာရှင်ဗျာဘလုံးမထိုင်မရယောဂီဘာဖြစ်လဲငိုက်တယ်ဗျာဘယ်လိုငိုက်နေမှမသိဘူးဗျာသူအမှန်တိုင်းပြောတာတချို့ယောဂီကြတော့လေယောဂီဘယ်လိုလဲမှကောင်းဗျာမှလို့ကောင်းမှကောင်းဗျာတဏှာကြီးပြင်းဝဘူးဗျာမှကောင်းနောက်တည့်ရတယ်ယောဂီပဲမှကောင်းဗျာဩသူနေ့တိုင်းမှကောင်းနေတာ तू ဘာမှမပြောနိုင်မှကောင်းတာကြီးပြောနေတာအမှန်မှာကဘယ်ရဲ့တိုင်ယောဂီကတကယ်မှတ်လာရင်ခန္ဓာရဲ့ဒုက္ခတွေမြင်တယ်ဘာဒုက္ခမြင်လဲ10 ရက်လောက်မြင်တယ်10 ရက်လောက်မေးတယ်ပဲ10 ရက်လောက်မှလည်းပဲမှတ်ကောင်းနေကြီးဖြစ်နေတာအဲ့ဒီယောဂီမှတ်ကိုမမှတ်တာကျိန်းနေတယ်မှတ်ရင်ခန္ဓာဖြစ်စေမြင်ဖို့မြင်ရအဲ့ဒါပဲအဲ့ဒါတို့ပြောစို့ယောဂီဆိုတာကိုယ်ဖြစ်စဉ်ကိုအမှန်တိုင်းဖြေရမမှတ်လို့မရဘူးဖြေအိတ်ငိုက်ရင်အိတ်ငိုက်တယ်ဖြေပြင်းတယ်ဖြေတပည့်တော်ပြင်းတယ်ဗျာတရားမှတ်ချက်စိတ်ကိုမရှိဘူးဆိုပြောကမ္မနာဘုန်းကြီးကသူအမှတ်ပြောင်းရင်ပြောင်းဝေးမယ်ပေါ့ဒီလိုရှိတဲ့ယောဂီကအမှန်တိုင်းဖြေရတယ်တရားစစ်တဲ့အခါမှာမာယာတာထေးရမများရဘူးအခုဒီမှာရှင်မဝိဇ္ဇာဟာအမှန်တိုင်းသွားပြောပြတယ်ရှင်မကြီးဗျာတပည့်တော်တရားမှတ်လို့မရဘူးဘယ်လိုဖြစ်တယ်တကယ်ချင်းပြောပါဦးဘယ်လိုဖြစ်လို့မလဲတရားစားထိုင်တဲ့ကစိတ်တွေလွင့်နေဗျာအိမ်ရောက်လိုက်တော့ကအကြောင်းအရာတွေရှောက်တွေးလိုက်ရှင်မကြီးနဲ့နန်းတော်နဲ့လာတာတွေသွားတာတွေအဲ့ဒါတွေရှောက်တွေးလိုက်တယ်တပည့်တော်စိတ်မငြိမ်ဘူးဖြစ်နေတယ်တရားမှတ်လို့မရဘူးဖြစ်နေတယ်တပည့်တော်ကြောင်းနေတဲ့ကြောင်းပြင်9 ခေါက်ကြတယ်ဗျာဝิญကြီးထွက်ချီလို့တယ်အဲ့ဒါယံဖြစ်နေတာအဲ့ဒါယံဖြစ်နေတာအဲ့တော့ရှင်မခေမထေရကမဖြစ်တော့ခန္ဓာအာယတနာဓာတ်ဘယ်တော့မှခန္ဓာ5 ပါးအပြစ်တွေဟောပြီးတဲ့အခါမှာအာယတနာ12 ပါးဓာတ်18 ပါးအသေးစိတ်အဲ့ဒီမှာဘေးသတ်တွေခန္ဓာအာယတနာဓာတ်သစ္စာတရားတွေကိုဟောတော်မူပေးလိုက်တဲ့အခါကျတော့မှအဲ့ဒီတရားနာသွားပြီးတော့ကြောင်းတယ်ပြန်ဝင်ပြီးတော့ဟောတော်မူတဲ့တရားခေမထေရမကြီးဟောတော်မူတဲ့တရားနှလုံးသွင်းပြီးတော့နားထဲမှာထိုတရားပြန်ကြဒေသနာတော်နောက်ညမ်းလိုက်အဲ့ဒီညံခန္ဓာထဲလဲပြီးတော့ဥပိ္ပဒေဆရာထံကကြားနာရတဲ့ကမ္မထံတရားကိုတညာလုံးကြိုးကြိုးစားစားနဲ့ပွားများအားထုတ်လိုက်တာညီဥယျာချိန်မှာအဲ့ဒီအရှင်မဝိဇ္ဇာထေရမသည်ပုံပိနိဝါဒနုတ္တိညာတန်းကောင်ယံမှာဒိဗ္ဗစက္ခုညာမောသောယံမှာအသောခယညာကိုရတော်မူလို့အရဟတံကိလေသာအသောခွာလျောကုန်ခံတဲ့ယဟန်ဓမ္မဖြစ်သောပါပုနိကောင်းစွာမသွေဆက်ရောက်တော်မူခဲ့ပါပေသတည်းပရိသတ်တွေရှင်မခေမထေရဟောတော်မူတဲ့ခန္ဓာယနာတသစ္စာတရားတွေကိုကျိုးစွာပွားများအားထုတ်လိုက်တာညင်ဥယံညင်လေယံမို့တော်ရမှာမနဲ့အာယုန်ချင်းလင်းကောအရှင်မဝိဇ္ဇာယဟန္တာမဖြစ်သွားတယ်တဲ့ဘာဖြစ်သွားလဲ
ယံပွဲတွေငြိမ်သွားတာဗါတယ်ငြိမ်သွားတာယံပွဲတွေငြိမ်သွားတာစိတ်လည်းယံပွဲငြိမ်မှတော့ဒီစိတ်နဲ့လည်းယံဖြစ်เสียမရှိတော့ဘူးအလုံးငြိမ်အေးသွားပြီတဲ့ဒါကြောင့်ဒီနေ့ဘုန်းကြီးတို့အရှင်မဝိဇ္ဇာယဟန္တာမှာဖြစ်တော်မူသွားပြီးတော့မှဥပိ္ပဇေဆရာမကြီးဖြစ်တော်မူတဲ့ရှင်မခေမထံသွားလို့မျက်နှာကလည်းဝင်းတောက်ပြီးတော့လာတဲ့ကသိတယ်ကိလေသာစိတ်အငြိကြေးကင်းဝေးသွားတဲ့အခါမှာရုပ်လဲကြည်လာဗာလဲကြည်လာလဲမျက်နှာကဘယင်သားရဲ့အုတ်ချင်ပြီးမဲ့လို့ဝါဝင်းပြီးတော့လာတော့ခေမထေကြီးကသိတယ်ငါတငယ်ချင်းဟန္တာဖြစ်လာပြီငါတငယ်ချင်းဟန္တာဖြစ်လာပြီဝမ်းမြောက်ဝမ်းသာယန္တာကြီးနှစ်ပါးတရားအကြောင်းဆွေးနွေးတော်မူကြတယ်တဲ့။ gain အဲ့တော့ဒီနေ့အရှင်မဝိဇ္ဇာထေရီမရဲ့ထေရီပါဒံတရားတော်မှာဘုန်းကြီးပွိုက်ကလေးကဘာပြောခဲ့ကျင်တာတော့ဆိုရင်ဒီယဟန္တာအလောင်းများတော်မှာပြည့်တဲ့တရားအထုတ်တဲ့အခါမှာတမာတိမရသေးရင်စိတ်ညစ်ရတယ်။ညစ်ရလားမညစ်ရဘူး။ထိုင်ပြီးတော့ကြောင်းတဲ့ဝิญဉ်ထွက်ကြည့်အကျဉ်းချင်းခါလောက်ရတယ်။ဒါကြောင့်တရားဆိုတာပြည့်တဲ့အထုတ်တဲ့အခါမှာအခက်ခဲတော့ရှိတာပေါ့။ရှိလားမရှိဘူးလား။သို့သောကြိုးစားပြီးတော့ကိုယ်သီလကိုယ်သမာဓိနော်ကြိုးစားပြီးတော့ပွားများအထောက်မယ်ဆိုရင်ဉာဏ်ပွဲတွေငြိမ့်မယ်။ဘာပွဲတွေငြိမ့်မယ်။ဒါကြောင့်ဒီတတန်တရားလုံးကဖြစ်လာတဲ့ဉာဏ်ပွဲတွေကိုဖြန့်ဖြေပေးမဲ့ပုဂ္ဂိုလ်ကိုလိုက်ရှာတော့မဂ္ဂင်၈ပါးအကျင့်ချုပ်ပြောရင်သီလသမာဓိပညာဘာလဲပြည့်တဲ့အဲ့ဒီသီလသမာဓိပညာကိုပြည့်တဲ့အကျင့်ချုပ်လိုက်တော့တတိဘာလဲပြည့်တဲ့အေးစားလို့ပြောတော့တတိပဋ္ဌာန်ဒါကြောင့်လေးပဋ္ဌာန်ပွားမှာတော်တဲ့လက္ခဏာရင်အောင်လာဆိုင်လို့နိဗ္ဗာန်ဆိုင်သွားငါ၈ပါးမဂင်တော်ယံပွဲတွေကိုဖြန့်ဖြေပေးပါဗာတရားလဲရှင်မဝိဇ္ဇာထေရီပါဒံတရားပြီးပါပြီဒါကြောင့်ဝေဒတ်တွေကိုယ်တဏ္ဍာမှာဖြစ်နေတဲ့ယံတွေကိုမြင်အောင်ကြည့်ပြီးတော့ဒီယံပွဲတွေတတန်တရားလုံးဖြစ်လာတာဘုရားမြတ်စွာသာတော်ကြီးနဲ့တွေ့တဲ့အချိန်မှာဒီယံပွဲတွေအေးတဲ့အေးအောင်ငြိမ့်တဲ့ငြိမ့်အောင်ပါတဲ့ပါအောင်ဝိပဿနာအလုံးကျင့်ကြံကြုတ်ကိုအထောက်နိုင်ကြပါစေဆိုတဲ့ဒီရည်ရွယ်ချက်ဖြင့်ခဏဟောတော်တရားယံပွဲတွေကိုဖြန့်ဖြေပေးပါဆိုတဲ့တရားကိုဓမ္မကဗျာဆိုပြီးတော့တရားဝဲသိလိုက်ကြသို့ကိုင်အလုံးလိုက်ဆိုတို့တဲ့တွေတတ္တဝါများကိုဝိုင်းထားပါတဲ့ယံသူတော်ကိလေသာစေတများနဲ့မဟာဘုတ်၄ပါးတကြောကြောဩနာတေယဒုက္ခဘေကဘေးရန်ပေါ်သနောဘေးရန်တွေများလာသနောလေးပဋ္ဌာန်ပွားမှာတော်လက္ခဏာရဲ့အောင်လန်းဆိုင်လို့နိဗ္ဗာန်ဆိုင်ပွားက၈ပါးမဂင်တော်တို့တဲ့တွေတတ္တဝါများကိုဝိုင်းထားပါတဲ့ယံသူတော်ခန္ဓာ၅ပါးမဟာဘုံများနဲ့ကိလေသာများတကြောကြောဘေးရန်တွေများလာသနောလေးပဋ္ဌာန်ပွားမှာတော်လက္ခဏာရင်အောင်လာဆိုင်လို့နိဗ္ဗာန်ဆိုင်ပွားက၈ပါးမဂင်တော်သေတိတော်မေအယံဓမ္မောဗုဒ္ဓေနာခိစ္ဆာပါတိတောဒေနာသဗ္ဗေဒုက္ခယန္တုဇနာအိဋ္ဌသမေငိနောဗုဒ္ဓေနအရဟံတသုတရားမူခိုင်းတုနိုင်မမြင်ဂေါတမဘုရားရှင်သည်အဟိဇဘာတိတောထံကရိုင်းပယပြပြသာသတိကရွဆိုရင်ဟောကြားအပ်သောအယံဓမ္မောအရှင်မဝိဇ္ဇာထေရီပါဒံလို့ခေါ်ဆိုအပ်တဲ့ယံပွဲတွေကိုဖြန့်ဖြေပေးပါလို့အမိပေးထားတဲ့ဓမ္မကထာဒေသနာတော်များကိုမေမယငါသည်ဒေတိတော်တို့တက္ကဒကမတွေသိစေမစေချစ်ကြံနိုင်ကြပါစေဤအနေဖြင့်ကောင်းစွာမသွေဟောကြားတော်မူခဲ့ပါပေမည်တေနထို့သောစိဗုဓမ္မဌာန
ဓမ္မသဝနာဘာဝနာမယပုညကရိယာကုသိုလ်ထူးကြောင့်တပိကျွဲ့မဲ့ဥဒ္ဓလုံးစုံကုန်သောဇဏတရားနာရောက်လာပေါင်းများစွာတို့သည်ဣဒ္ဓသမင်းကြီးတော်မိမိတို့အတိအလိုရှိအပ်တောင့်တအပ်သောဣဒ္ဓမင်္ဂလာကျက်တရေဖြာဖြာတို့နှင့်ပြည့်စုံကြကုန်သည်ဖြစ်၍ဒုက္ခယတုယနေ့ကစာနိဗ္ဗာန်မြောက်ကြသည့်ဘဝတိုင်အောင်စိတ်ရွှင်လန်း၍ကြံကြံမာမာချမ်းချမ်းသာသာရှိတော်မူနိုင်ကြပါစေကုန်သတည်းလိုက်ဆိုပါဤသို့ပြုရာပုံညာကုသိုလ်အဖို့ကိုပင်ဝေမိခင်နှင့်ဖခင်ဆရာညာတကကတတဝအမြနတ်တို့အားလည်းရညာပါစေပေမြဝေသည်မြာထွေသာတုခေါ်စေသောအလုံးကြာကြာသမျှအမြယူတော်မူကြပါကုန်လောသာဓုသာဓုသာဓုအလုံးကြာကြာသမျှအမြယူတော်မူကြပါကုန်လောသာဓုသာဓုသာဓုအလုံးကြာကြာသမျှအမြယူတော်မူကြပါကုန်လောသာဓုသာဓုသာဓု